Jadi hanya di tempat yang tadi dah sebut ya, kalau sahaja yang boleh kita tahu, terus tu sebab itu kita tahu siapa dia. Sejak lima belas tahun, apa yang dia se? Siapa dia? Sejak lima belas tahun, apa yang dia se? Jadi orang orang tua ni ni tu dia si, kecaya ni ni tu, aje tu cangkai, tayu, kambing. Mesti ada orang tua ni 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 ya tu, macam ni. Aje tu dia dia tu kan enjoy ni. แต่การสักอย่างก็จะต้องใช้เนื้อเต็มไปแต่ในเดียวจะเตรียมในนี้ก็ต้องเตรียมดีอาชาอย่างในนี้ก็อาจจะต้องใช้ตายวิคามาอีกเพราะเราไม่ใช่ปฏิบัติเองแต่เราอันนั้นจะว่าตัวแต่ชีวิตในกลางมีบุญชีชินชาวรับยาเพราะบุญชีสุดเด่นในเจ้าบุญชีมาเนี่ยเจ้าชีมาชินในลูกชายเราเป็นมุยามมาเมื่อกันน้ำมันในสุยงบิดออกมาจุดบัตรมาจังสันนั่งลีลาในเมื่อเพ่งกับบุญตัวจับชีสุดเด่นเนี่ย มาส่งเรื่องที่เรียกจากมาส่งเรื่องวินาศมาเป็นเองจากนั้นเราก็เราเข้าชีพีบีออกมาโยกจุดใดเนี่ยแต่จะอาพิจารณาส่วนนั้นเราพิจารณาแต่นั้นสิ่งอันตรงนั้นมาจากผู้สอนในตัวพี่อาชีพการเรียนที่ทอดเจ้าพี่อาชีพนามาเราก็จะเสียมีชีวามาเองดิฉันเองก็ได้ตอนนี้มาอันนามาเองแต่ฉันมองว่าเราพี่อาชีพว่าชีวะแต่จะอาทิตย์เดียวทุกวันนี้เราจะสอนทุกชาติออกมาแต่ยารู้ได้ไหมในเดือนนี้ยังไม่ได้ยังอยากมีเพื่อนในมามีเจ้าเพื่อนเพื่อนตรงเดียร์ในปีที่สามมาที่เรา
ာချင်းစီစဉ်အနန္တနဲ့ခါမှာရှင်ရှုနာမနဲ့ချီးမွမ်းတဲ့အချိန်တိုင်းကိုလက်တော်၌စက္ကန့်အနန္တပါလေအဖချောင်တော်ပဲဆိုတော့ပြရှင်ကျွန်တော်ဒုတိယမြောက်ကောင်းစဉ်အနေနဲ့ဘာအကြောင်းအရာကိုဝေငှမှုကျွန်တော်ပြဆင်ထားလဲဆိုရင်မြတ်မောက်ကျော်ဤတန်ဖိုးဆိုပြီးကျွန်တော်ကောင်းစဉ်တက်ပြီးဒီနေ့ဝေငှမှုဖြစ်ပါတယ်ဒီကနေ့ဒီကနေ့ကိုရည်လေးပါဘူးတန်ဖိုးပေးတယ်တန်ဖိုးပေးတယ်ဒီနာပိလေးရောဘာမှဟုတ်ပါလားဒီရောမချာကျွန်တော်ဒီเจ้าရကိုမသွားခင်မှာကျွန်တော်အနေငယ်လေးပြောပြပေးချင်တာရှိတယ်လူသားတွေကမရှိလဲဆိုရင်ကိုဝေယူပိုင်ဆိုင်ထားတဲ့ပစ္စည်းရဲ့ဝေယူစဉ်ကတန်ဖိုးကိုချိပြီးတော့မှဘာသိတာလဲဆိုရင်အဲ့ဒီပစ္စည်းပေါ်မှာကျွန်တော်တန်ဖိုးထားတာဖြစ်တယ်။ကွာတယ်ဆိုတာတွေ့ရ။အမကားအစ်စ်ချက်ချက်ကြီးဝယ်ထားတယ်ဗျာ။ကားအစ်စ်ချက်ချက်ကြီးဝယ်ထားတဲ့အချိန်မှာကျွန်တော်အဲ့ကားပေါ်မှာတန်ဖိုးထားပြီးမောင်းတဲ့အနေထားနဲ့ကားဆုပ်ဆုပ်လေးပိုင်ဆိုင်ထားပြီးတော့အဲ့ကားဆုပ်ဆုပ်လေးကိုလမ်းပေါ်မှာကျွန်တော်ပစ္စလက်ကမောင်းတဲ့ဟာနဲ့အယံကွာတယ်ဗျာ။ကားဆုပ်ရင်ကားရဲ့ဈေးကမကြီးရင်အဲ့ကားကိုကျွန်တော်သုံးဆွဲတဲ့ပုံစံတစ်မျိုးဗျာ။ကားအယံဈေးကြီးတယ်ဟလာဘလို့ခေါမလဲတော်တော်လဲဟလာဘလို့ခေါမလဲတန်ဖိုးချီပြီးတော့မှပေးချင်ရတဲ့ငွေများရင်အိတ်ကားကိုကျွန်တော်ဘာဖြစ်လဲကျွန်တော်တို့ဟိုအရန်ကိုတန်ဖိုးချပြီးတော့ဆိုတော့အဲ့ဘာကြောင့်လဲဆိုရင်ကားရဲ့တန်ဖိုးပုံမူချီပြီးတော့ကားရဲ့တန်ဖိုးကိုကျွန်တော်သိတဲ့အတွက်ကြောင့်အိတ်ကားပုံမှာကျွန်တော်ထားတဲ့တန်ဖိုးချခြင်းလည်းဘာဖြစ်လဲပါသွားတယ်အဲ့တော့မြောက်တော်ကိုခရိယန်တယောက်တန်ဖိုးချဖို့ကမြတ်မောက်တော်ရဲ့တန်ဖိုးကိုကျွန်တော်အရင်ဆုံးပါလို့ပြုလုပ်တယ်။နားလည်ပြီ။ဟုတ်တယ်။ဖခင်ရဲ့မြတ်မောက်တော်ထဲမှာကျွန်တော်တို့ဝင်တိုးဝင်ခွင့်ရဖို့ဖခင်ရဲ့မြတ်မောက်တော်ထဲမှာကျွန်တော်တို့သွာလာလှုပ်ရှားနိုင်ဖို့ရန်အတွက်ဖခင်သခင်ဘက်ကပေးဆက်ထားတဲ့ပေးဆက်မှုတွေ၊ယဉ်ကျေးမြုပ်နှံမှုတွေအဖို့ကတွေကိုကျွန်တော်နားလည်ရင်မြတ်မောက်တော်ကိုကျွန်တော်ယုံကြည်သူသားသမီးတွေကမှဖြစ်လို့ဆိုတန်ဖိုးထားမှာဖြစ်ပါတယ်။ဒါဒီနေ့ကျွန်တော်မြတ်မောက်တော်ရဲ့တန်ဖိုးရှိခြင်းအချက်၃ချက်ကိုဒီနေ့ဝင်ကပေးဖို့ဖြစ်ပါတယ်လို့ပထမဆုံးတစ်ချက်ကျွန်တော်ကြည့်ရအောင်ပထမဆုံးတစ်ချက်ကိုရှင်းနိုင်ဖို့ရတဲ့အရင်ဆုံးကျမ်းစာသစ္စာကျမ်းစာလေးကိုကျွန်တော်ပြန်ဖတ်ပြခြင်းနဲ့စာလံ84 30တတိုင်းလိုတိုင်းနေတဲ့တစ်ရက်ကိုသာလန်စီယာကအချာတော့လို့ခေါ်ရတယ်အချာရနိုင်လို့ရစ်တာအရက်တထောင်တဲ့တာရွေးကောင်းတယ်သူကခိုင်းနေတယ်ဘာလို့တတိုင်းတော့ဆိုတာဗိမာန်တော်ထဲမှာရှိတဲ့အတွင်းခံပေါ့
တကားတော်မှာတော့ကျေးဇူးတော်ချီးမွမ်းခြင်းနဲ့ဝင်ပါတတိုင်းတော်မှာတော့ဘုံတော်ချီးမွမ်းခြင်းနဲ့ဝင်ပါလို့ဆက်လန်းစရာတိုက်တွန်းတဲ့အခါမှာကျေးဇူးတော်ချီးမွမ်းခြင်းကဘုရားပြုရမှုဘုံတော်ချီးမွမ်းခြင်းကတော့ထုံမှုတွေကိုပြုရဘုရားသခင်ကိုယ်တိုင်ရဲ့အဖြစ်တော်လို့ပြောတာ။အကြောင်းဘုံတော်ချီးမွမ်းခြင်းနဲ့ကျေးဇူးတော်ချီးမွမ်းခြင်းရှင်ထိုးလာတဲ့အခါမှာဘုံတော်ချီးမွမ်းခြင်းကပို့ပြီးပါဖြစ်တယ်။လေးနဲ့တည်းကဖရားရဲ့လူဆောင်ချက်ပေါ်မှာကျေနပ်တာပုံပင်နဲ့ဖရားသခင်ကိုယ်တိုင်ရဲ့အပေါ်မှာကျွန်တော်ကပြလဲကျေနပ်တာဖြစ်တယ်။ဒါကြောင့်ဂုံတော်ချီးမွမ်းတဲ့အယက်ခံနေဖြစ်တဲ့တိုင်းတော့ဟာဖရားရဲ့အနိကဆုံးပါဖြစ်လဲ။အဓမ္မဟောင်းရဲ့ပေဒံနဲ့ကျွန်တော်ပြောတာဖြစ်ပါတယ်။ဓမ္မသစ်မှာတော့နေရာတိုင်းမှာဖရားရှိပြီးတော့ယုံကြည်သူတိုင်းရဲ့အထက်မှာချင်းခွေတဲ့အတွက်ကြောင့်ကျွန်တော်တို့နေ့စဉ်အသက်တာဒီပင်လဲတိုင်းတော်ထဲမှာဖြစ်လဲတုံးဝင်ချီးကပ်ခွင့်ရတဲ့အသက်တာဖြစ်တယ်။ဆိုတော့တိုင်းတော်ထဲမှာနေတဲ့တရေဟာချားရက်တိုင်းနေတဲ့ရက်တထောင်ဆိုတဲ့သဘောတရားပါလဲဆိုရင်ဖရားရဲ့မျက်မှောက်မှာနေရတဲ့တရေဟာမျက်မှောက်တော်အပြင်ဘက်မှာနေတဲ့အချိန်တိုင်းပြပါပြလေအဲ့မှာမျက်မှောက်တော်ဘက်ကမနေ့ကကျွန်တော်သုံးခုပြောခဲ့တယ်ဘာရှိလဲနေရတိုင်းမှာရှိတော့မျက်မှောက်တော်ချိန်ဝတ်တော်မျက်မှောက်တော်တိတာထင်ရှားတော်အဲ့နေရာမှာကျွန်တော်ပြောချင်တာကအဓိကတော့ချိန်ဝတ်တော်မျက်မှောက်တော်ကိုကျွန်တော်အဓိကပြောချင်တာဖြစ်တယ်ဘာလို့ဆိုရင်နေရာတိုင်းလိုက်ရှိတော်မျက်မှောက်တော်ကမယုံကြည်သူလည်းပါဖြစ်လေခံစားရချိန်ဝတ်တော်မျက်မှောက်တော်ဆိုဘာဒီပဲလဲချိန်ဝတ်တော်မျက်မှောက်တော်ကိုပိုင်ဆိုင်တဲ့သူတွေကဖျားထံမှာတိုးဝင်ချိကဖက်ပါဖြစ်လေရှိတာဖြစ်တယ်ဒါကျွန်တော်ကြည့်ရပရမသောခေါင်းစဉ်ကိုကျွန်တော်ဘယ်လိုပြီးချင်လဲဆိုရင်ခမဲတော်ဤမြစ်တာတော်ကြောင့်ရရှိထားသောအရာမျက်မှောက်တော်ဆိုတာခမဲတော်ဤမြစ်တာတော်ကြောင့်ရရှိထားသောအရာညစာကိုကျွန်တော်ကြည့်ဖို့ကျွန်တော်ဖိတ်ခေါ်ခြင်း ਨੇ ယောဟန်36:6လောက်ကြည့်ပေးပါကျွန်တော်တို့ညစာတအုပ်လုံးရဲ့အဓိကတော့ချက်ချမ်းပိုက်ဖြစ်ပါတယ်ညစာတအုပ်လုံးရဲ့အနှစ်ချုပ်ကိုပြောရင်ကမားပါဖျားသခင်တားလို့ချီတော်တော်ပေါင်းလို့ဒီချီချီတော်ရတာတာတာကိုရစီချင်မှာကြာပြီမိမိပိုင်ပေါင်းတော့ဆုံးလို့ရတော့ဘုရားတော်ကိုရှောင်းပြီဖျားသခင်ကလောကီသားတို့ကိုချစ်တဲ့အတွက်ကြောင့်တပါးဒီတော်သားတော်ကိုဘာလို့ပြောလဲ။ဆောင်းဆောင်း။တနည်းအားဖြင့်တပါးဒီတော်သားတော်ကိုဘုရားသခင်ကပေးကမ်းတာဖြစ်တယ်။ဆိုတော့ကျွန်တော်လေ့လာမှုတလောက်ပြောမယ်ဆိုရင်ဘာရှိဆိုရိုးစကားရှိလဲဆိုရင်မေတ္တာမပါဘဲပေးကမ်းနိုင်တယ်။ပေးကမ်းခြင်းမပါရင်မေတ္တာမမြောက်ဘူးမေတ္တာမမယ်ဘူးဆိုတဲ့အဓိပ္ပာယ်ဖြစ်ပါဆိုတော့လူတယောက်ဟာလူတယောက်ကိုပေးကမ်းတဲ့အခါမှာချစ်ချင်းမေတ္တာမရှိရင်လည်းမဖြစ်ရအချိန်နေရမပေးမဖြစ်လို့မကြွေးမဖြစ်လို့ပေးလိုက်ကြွေးလိုက်တဲ့အနေအထားရှိကောင်းရှိလိမ့်မယ်မေတ္တာမပါဘဲနဲ့စွန့်ကြဲခြင်းဆိုတာလုပ်နိုင်တယ်ဒါပေမဲ့စွန့်ကြဲခြင်းမပါရင်တော့မေတ္တာကိုတရုတ်ဖို့လို့တော့ကမဲတော့ဘုရားသခင်ကအပြစ်သားတွေကိုချစ်တယ်လို့ပြောတဲ့အခါမှာအပြောနဲ့ပဲချစ်တာမဟုတ်ဘူး။ဒါနဲ့လေ။သူ့မှာရှိတဲ့တပါးသည်ဒီလိုရှိရင်တပါးသည်လည်းဖြစ်တယ်အချစ်ဆုံးလည်းဖြစ်တဲ့တားတော်ကိုပေးကမ်းစွန့်ကြဲခြင်းအပြင်ကျွန်တော်တို့ကိုသူဘလောက်ချစ်လဲဆိုတာဘာလို့ခဲ့လဲ။ဆက်သားခဲ့တာဖြစ်တယ်။ဒါကြောင့်ကမဲတော်ရဲ့ပေးအပ်မှုကဘာဖြစ်လဲ။နင်းနေတော့ဟုတ်ကဲ့။ဒီမှာဘာကိညာမရှိတဲ့သူတွေကိုတိမယ်နော်။အဖြေဖြစ်နေတဲ့သူတွေ။အမေကကိုကလေးအကြီးကျယ်နေမကောင်းဖြစ်တယ်ကြာ။ဖယားပြောမယ်။မင်းကလေးကိုခေါ်ရမလား။မင်းကလေးအစာမင်းကိုခေါ်ရမလားဆိုကျွန်တော်ဘာကိုရွေးချယ်မယ်။ဟမ်ကလေးမခေါ်ပါအဲ့လိုလား။မတော်ဘူးလေ။ဆုံးရောတာတကြီးအဖေမပိသားလေးကျွန်တော်နေ့စဉ်ခွန်အားမှာဖတ်ဘူးရဲ့ဗျခရစ်စမတ်မှာဒီဇင်ဘာလရဲ့နေ့စဉ်ခွန်အားစာဆောင်လေးပဲ
မယုံကြည်သူတွေအားတဲ့ခရိယာနေကိုကိုွယ်တဲ့ဖယားသခင်ကိုအပြစ်တင်တယ်တဲ့ဖယားသခင်ကသူရဲ့ဘောကြောင့်လေတဲ့လောကသားတွေကိုကယ်တင်ဖို့အတွက်ကသူကိုယ်တိုင်လာတင်ရရဲ့တာနဲ့တားအောင်လုပ်လေခမဲတော်ကသူရဲ့ဘောကြောင့်လေဖယားဒါပေမဲ့အဲ့ဒီစိုင်းစီရပါရှင်မဟုတ်ဘူးတဲ့ကိုယ်တိုင်လာတင်ရတာတွေ့တယ်တဲ့ကိုယ့်ရဲ့အချစ်ဆုံးရာကိုတင်ခိုင်းရတာပါဖြစ်လေအဲ့တော့တကယ်ပါလေနော်ကျွန်တော်သားသမီးတွေနေမကောင်းဖြစ်တဲ့အချိန်မှာကျွန်တော်ပါဖြစ်လေဒေါက်တာလေးဆိုရင်ဘူးညာဆိုရင်ဒါတော့ကျွန်တော်ဆရာဝင်ကြီးရဲ့ခင်ဗျားသားသမီးရတော့50 50ပဲအချိန်ကြီးကောင်းတယ်ဆိုတော့အရာတော့မပြောဘူးနော်ခုဘက်မှာကျမ်းမာရေးရှုထောက်ကကြည့်ရင်ဆရာဝင်ရဲ့စိတ်မတန်ရကိုသားသမီးရဲ့ကျမ်းမာရေးပြဿနာကအများကြီးကိုယ့်ဘက်မှာအသာစီးရှိတယ်ဗျာအသက်ဆုံးရှုံးတဲ့အနေအထားဆိုရင်လည်းအနေအထားမဖြစ်ရအောင်သူတို့ဝေဒနာခံစားတာကိုကြည့်ချင်ရတယ်ကျွန်တော်ပါဖြစ်လေမာသူတို့တို့ကိုရာဒီမာသူတို့တို့ကိုနေတူတဲ့လက္ခဏာကိုယ်ကလေးရဲ့ခန္ဓာကိုယ်မှာပြရဲဆိုပါဆိုအဆက်ပြောင်းလေးတွေပေါ်လာတယ်သူမင်းလာတယ်အန်လာတယ်ကျွန်တော်ပါဖြစ်လေစိတ်စိတ်စိတ်မတော်ဘူးတခါကြရင်ဘာမှမဖြစ်ပေမဲ့သူဆုံးညာဆုံးသွားခဲ့ရင်တော့ဆိုတဲ့အတွေးဆိုးကိုကျွန်တော်တို့အသက်တာထဲမှာနေရာပေးမိရင်တကယ်လို့နာကျင်ဖို့ပါဖြစ်လေစာပါဘယ်လိုလုပ်လဲဒါကျွန်တော်ယောဘနေရာမှာနေကြည့်တယ်မလွယ်ဘူးသာသမီ10ယောက်6ယောက်10ယောက်မှာ1ယောက်ဆုံးတာဆိုတော့ဒါလည်း1ယောက်ဆုံးတာမလွယ်ဘူးလို့မိပါလားကျွန်တော်အတိတ်ထဲမှာအန်တီ1ယောက်ရှိတယ်ကလေး2ယောက်ကတပတ်အတွင်းမှာဖြာပြီးသားကြီးကမနဲ့ဆုံးတယ်သားငယ်ကညဆုံးတယ်အလောင်းတစ်လောင်းကိုအင်းရှိအကံခောင်းထဲမှာထားထားတယ်။ဒါသူကိုယ်တိုင်တော့ကျွန်တော်ပြောပြတာမဟုတ်ဆိုရင်လည်းသူ့သမီးကကျွန်တော်အသိတော့မှာတက်တာ။သူ့သမီးကအဲ့တော့ပြောတယ်။ကျမကအဲ့တော့ငငယ်လေးပဲ9နှစ်လား6နှစ်လား။အကိုလေးရဲ့အလောင်းကိုကျမဘာဖြစ်လဲ။ညီနေရတယ်။အဲ့ကမှကျွန်တော်အဲ့အန်တီနီယာမှာနေကြည့်တယ်ယူနိုက်တယ်တော့ကျွန်တော်ကြည့်။နောက်တည်တဲ့ကလေးတွေကဟို6နှစ်သားတစ်နှစ်သားမဟုတ်ဘူးဗျ။ဟို10နှစ်17နှစ်အရွယ်လေးတတော်ကြီးကိုအချိန်ကာလမြောက်များစွာကိုဘာလို့ထားရလဲ။ဒီကလေးတယောက်ဒီရွယ်ရောက်ကိုအဲ့ရရုပ်ချင်းတော့ဖြားရလေကိုနာတာရှိပိုက်တန်းလမ်းနဲ့ဟလာတလားနလားလောက်သူ့ကိုဆေးရုံပေါ်မှာပြုစုပြီးမဟုတ်ပဲနဲ့မနစ်တနေ့ရမယ်ဖြားပြီးဒီနေ့လူကြီးမှာရုပ်ရဆုံးတာတော့အမေတယောက်နေရာမှာကျွန်တော်လေ့ကျင့်နေဒီမှာနေတော့အကြောင်းမိဘအတွက်သားသမီးကိုစွန့်ထုတ်ရတာကိုယ့်ကိုယ်ကိုစွန့်ထုတ်ရတာဖြစ်ပါဖြစ်တယ်ဟာတကယ်ကိုမလွယ်တဲ့ကိစ္စဖြစ်တယ်ဗျအာဆရာပြုကြဖတ်ခင်မ်းလေးမှာပြောလာကျွန်တော်အများသဘောကျရတူကြတရားဟောတာတော့တရားဟောတာတော့ကျွန်တော်သူအဲ့ဒီဖခင်လေးကိုဆူတောင်းပေးဖို့အတွက်ကျွန်တော်သူခေါ်တဲ့အခါမှာမခေါ်မဆူတောင်းခိုင်းခင်မှာသူအဲ့ဒီဖခင်လေးကိုမတည့်ရခါသူပြောတဲ့စကားလေးအဲ့ဒါလွန်ခဲ့တဲ့အနှစ်20အစိတ်တော့ဖြစ်မိနေတယ်မြန်မာပြည်မှာဖြစ်ခဲ့တာအဲ့ဒီအငယ်တရားကငွေချေတက်နိုင်တဲ့အတွက်တော့သူကကားဝယ်စီးတယ်အဲ့တော့ရန်ကုန်မှာမော်ရယ်အနည်းဆုံးကားတစ်စီးက5000လောက်ပဲရှိတာအဲ့ချိန်မှာအဖေမတိခင်မှာသားသမီးတွေလည်းကျွန်တော်ချင်းနဲ့ဟိုတက်ကတော့တက်ကစားလို့10တန်းလို့9တန်းလို့အရွယ်တွေနဲ့တူတယ်အကြီးဆုံးကတောက်တက်ကလေးတွေကမောင်းမှာမောင်းပြီးတော့လဲလမ်းမှာကားတိုက်ရင်ဖြစ်နေတယ်သူများကောက်တော့တိုက်တယ်သူများကောက်တော့တိုက်တော့ရေစခန်းရောက်တယ်ကားတိုက်ခံရတဲ့မိန်းမကရောချီသသိန်းခွဲလာမှတောင်းတယ်အဲ့တော့သသိန်းခွဲဆိုတာခက်ညံ့ညံ့ကားတစ်စီးခွဲစီးလို့ရတဲ့ချေအဲ့တော့တော့ဘာလို့ဆိုသသိန်းခွဲပြီးရင်ပြီးမပြီးရင်အဲ့ကလေးတွေအချုပ်ကြတော့အဲ့နဲ့ကလေးတွေကအကူတကြီးနဲ့အဖေကိုခေါ်တယ်။အဖေကိုခေါ်တော့အဖေကရပ်ပါတယ်။ရဲစခန်းမှာရှိတဲ့လူတွေကဘာလို့လဲဆိုရင်သသိန်းခွဲဆိုတာမတန်ဘူးသူတို့တောင်းရရောချင်း။အဲ့ကြောင့်ခမည်းကလေးကိုဖြစ်နိုင်ရင်ကားတိုက်တဲ့ခမည်းသားကိုတပတ်စေလောက်ထောက်အကြခံလိုက်။ပြီးတော့မှကြပြားမှမကုန်တဲ့ဒီနေ့ဘာလို့လဲ။ကျွန်တော်အမှုကိုလုပ်မယ်။အဖေကလည်းမခံဘူးလို့သသိန်းခွဲရောတယ်ဗျ။အဲ့ဘာလို့ရောတာလဲလို့ရဲရမေးတဲ့ခါမှာငါရှိရတဲ့ငါကလေးတွေ15ရက်တန်တန်10ရက်တန်တန်ထောင်ထဲမှာနေတဲ့အဖြစ်ဆိုးမျိုးပါဖြစ်လေ။ငါကလေးတွေရဲ့ဘဝကူးကျူးသွားမှာမကြုံခန့်ချင်ဘူး။တသိန်းခွဲဆိုတဲ့ငွေကပြန်ရပြန်ရှာလို့ရတယ်။ဒါပေမဲ့ငါသေးတယ်ငါသားကလေးတွေရဲ့စိတ်ကရေးရအရာငါသားလေးရဲ့စိတ်ကရေးရအရာအချင်းထောင်ထဲမှာအချုပ်ခန်းထဲမှာအဲ့နှစ်ပတ်တာကာလနေရမယ့်အဖြစ်ဆိုးကိုငါအသက်ရှိရတာနဲ့ငါတေးမတွေ့စေချင်ဘူး။သူရောက်ပါလို့လေ။ဟုတ်ကဲ့။ဒါကျွန်တော်ပြောစရာဖီဒီယားပဲပါဘူး။မြစ်တာ။ဖီဒီယားရဲ့မြစ်တာပါ။တတော်ကျွန်တော်ရှင်နဲ့တတော်ငွေချေးဆုံးရှုံးသွားတယ်။ဒါပါလို့ငွေသူဆုံရှုံသွားတဲ့ငွေချင်းနဲ့သူ့ကလေးရဲ့ဆုံရှုံသွားမဲ့ခံစားချက်အဲ့တော့သူကပြည်လဲမလဲနိုင်ဘူးကြာတယ်။အာတချို့ဒီခေတ်ပတ်ခဲ့နေတယ်ပြောလို့ပဲငါသားလေးစိတ်လေးရတော့တောက်ထားလိုက်ပေါ့။ဘာသာတတတာလို့လည်းလည်းညံ့ပြလာမယ်ဒီဘက်ခေတ်ကလူတွေကစီးပွားရေးတယောက်တယောက်သားအဖတွေရဲ့ပေါင်းစပ်ဆိုင်ရေးမှာစီးပွားရေးဆန္ဒလား
ကျွန်တော်တို့ကစီးပွားရေးဆံမလားလူသားဆံမလားတခုခုပါလို့ပဲကျွန်တော်ကိုယ်ခဲ့တဲ့ဘုရားသခင်ကတော့တကယ်အာဖျားပီးသားတဲ့ဘုရားဘာလို့လဲကျွန်တော်တို့ကိုချစ်တော်အားကြီးတဲ့အတွက်ကြောင့်သူ့ရဲ့အချစ်သူ့ရဲ့အချစ်ဆုံးသောအရာကိုဆွတ်လုပ်ပြီးသူချစ်တဲ့အပြစ်သားသူချစ်တဲ့လူသားတွေဘာလို့လဲဘာလို့လဲဆိုရင်ဒါလို့ရှိတယ်ဓမ္မဟောင်းဓမ္မဓမ္မတိဓမ္မဟောင်းကာလအတိုင်းတာနဲ့ကြည့်မယ်ဆိုရင်ဖျားသားလို့တမတ်လို့ရတဲ့အရာဟာကျွန်တော်ပြောပြတာယေရှုခရစ်တယောက်တည်းပဲဖြစ်ပါတယ်ယေရှုခရစ်တပါးသီးတာလေဓမ္မကာလမှာဖျားသားအနေနဲ့အယေချင်းတမတ်ခံရတဲ့ပုဂ္ဂိုလ်ဖြစ်တယ်ဒါပေမဲ့ယေရှုခရစ်တော်ကားတိုင်းမှာအသေးခံခြင်းအားဖြင့်တမန်ကျမ်းစာရဲ့ပြောင်းလဲမှုတစ်ခုကိုကျွန်တော်ဖော်ပြခြင်းတယ်ယောမ8:29အချက်ဖတ်ပေးပါဒီရှမတဲ့ခရစ်ဝင်ကျမ်းအခန်းကြီး28မှာလေကျွန်တော်တို့အာတစ်ချက်လောက်ကြည့်ဖို့ဖြစ်ပါတယ်ရာတုကိဤတာရောဒီအနာတဤလူတွေသာဥစ္စာမှုရဲ့အကြောင်းဖျားခြင်းဒီရှိမစွာသာတိတော်ဘုရားသူတို့ကိုသာရောရဲ့ပြန်လာနေတဲ့ဒီရှိစေခြင်းမှာဖြစ်ဘာသာပြန်လာလို့ဘယ်လိုလဲဘယ်လိုလဲအများသောညီတို့တွင်ဒါဟုဖြစ်တော်မူသောဤအကြောင်းဟုတ်ပြီမာသဲ28ရှမသဲခရစ်ဝင်ကျမ်းအခန်းကြီး28အပိုင်းငယ်30မာသဲ28:30ယေရှုကလည်းဆောင်းချခြင်းမရှိကြနဲ့သွားကြတော့မနာကျင်လို့ဒီကလေးနဲ့ဒီလိုသွားနေခြင်းကဒီတဲ့တကားကိုကြားတော့ကြတော့သူပြိလိုက်သူတို့ဒီကားကိုပြင်နေကြကြတဲ့လူမိတ်ဆုံးကြီးကရဏီဂုံးမှာခရစ်တော်အသက်မဆုံးခင်ကြည့်အဘယ်မီသောတမန်တော်ကူမှပေတရုကူမှပေတရုကိုပဲဖြစ်ဖြစ်ယောဟန်ကိုပဲဖြစ်ဖြစ်အိန္ဒြေဘုရားတိအရှင်ရှုကညီလို့တခါမှမခေါ်ဘူးနော်ရှီမုန်လို့ခေါ်ရင်ခေါ်အိန္ဒြေလို့ခေါ်ရင်ခေါ်ဖိလိပုလို့ခေါ်ရင်ခေါ်သူတို့နာမည်နဲ့ပဲပါလို့လေသူတို့ခေါ်တယ်ဗျာဒါပေမဲ့သေခြင်းကနေရှင်ပြန်ထောက်ပြီးနောက်ပိုင်းမှာခရစ်တော်သည်ဖယားသခင်ကိုယုံကြည်လာမဲ့လူသားအလုံးရဲ့အကိုအနေနဲ့ရှင်ပြန်ထောက်ရဲ့အတွက်ကြောင့်သူနဲ့ညီကိုတော်ဆက်သွားတယ်ဘာလို့လဲဆိုရင်ယောဟန်1:17မှာပြောလေသူသူကိုလက်ခံသမျှသောသူသည်ဟူသောကိုတော်ကိုယုံကြည်သောသူပေါင်းလို့အားဘုရားသခင်ရဲ့သားဖြစ်ရတယ်။ဒါကြောင့်ခရစ်တော်ကိုယုံကြည်တဲ့သူတိုင်းမှာဓမ္မတိကာလမှာဘုရားသားဖြစ်သွားပြီ။ဘုရားသားဖြစ်တဲ့ခရစ်တော်လည်းဘုရားသားတော်ဖြစ်တဲ့အတွက်ကြောင့်ခရစ်တော်လည်းကျွန်တော်တို့ကိုတမန်ကျမ်းစာကဘယ်လိုသတ်မှတ်လဲ။ညီအကုန်လုံးသတ်မှတ်တယ်။ဘရောင်နဲ့ဖြစ်သွားပြီ။ဒါခရစ်တော်ကတည်ခြင်းကရှင်ပြန်ထမြောက်ပြီးနောက်ပိုင်းမှာကျွန်တော်တို့ကိုဘယ်လိုခေါ်လဲ။ပေတရုကိုဘယ်လိုခေါ်လဲ။ငါညီတို့ကြည့်ကြနော်ဓမ္မပညာကြောင့်အကြီးမားတဲ့ကောင်းလေးမှုကြီးကကာလရဲ့ဘုဖက်ချံဒီဘက်ချံလာဖြစ်သွားတယ်ဒီဘက်မှာတော့ခရစ်တော်ဓမ္မသီးတယ်ဗျာဒီဘက်ဖယားသားလောကကာလရဲ့အနောက်ဘက်ချံမှာတော့ခရစ်တော်ကိုယုံကြည်တဲ့သူအားလုံးကဘာသားလဲဖယားသားယုံကြည်သူတိုင်းဖယားသားဖြစ်ဖို့အတွက်ခမဲတော်ဖယားသခင်ကသားတော်ကိုဘာလုပ်ခဲ့ရတာလဲဆုံးချေပေးခံခဲ့တာရရှိလာမှာပုံကြည့်ပါစေတော့ဖယားသားဖြစ်တဲ့အတွက်ကြောင့်ဖယားနဲ့ပြေးလာတာကျွန်တော်အနေနဲ့ပြောပါမယ်ဖယားသခင်နဲ့ဖယားသားများကြားမှာဒါရှိလာလဲဆိုရင်တော်ဆန့်မှုနဲ့မိတ္တဟာရဖွဲ့မှုဆိုတာရှိလာအကြောင်းမျိုးမျိုးကြောင့်မိတ္တာရတက်ကောင်းပြနိုင်ပြီမဲ့ဟာပြနိုင်ရင်တော်ဆန့်မှုကတော့ဘယ်တော့မှမဖြစ်ဘူးမြန်မာစကားမှာရှိတယ်မခေါ်ချင်တာရမယ်ဘာမရဘူးတော်ချင်ရတယ်ဖယားနဲ့ကျွန်တော်တို့ကတကြိမ်သားဘတော်ဆန့်ပြီးအဲ့တော်ဆန့်မှုထာဝရမပြတ်တော့ဘူးလေဒါဘာလို့ပြနိုင်လဲမိတ္တာပြနိုင်တယ်ဆိုတဲ့သဘောကကျန်းစာဖတ်ရင်နားမလဲတာဖြစ်သွားနိုင်တယ်ဆွတ်တောင်းတဲ့ခါမှာအဖြေပြရတာရှိနိုင်တယ်ဒါပေမဲ့ကျွန်တော်ကောင်းကင်မရောက်တာတော့မဟုတ်ဘူး။အကေတကျအဆုံးမှမဆုံးရှုံးတာ။အဲတော့ဒီလိုမျိုးဖယားသခင်နဲ့ဖယားသားတွေကြားထဲမှာတာပဆိုတဲ့ကြီးမားတဲ့တော်ဆက်မှုရဖို့အတွက်ခမဲတော်ကဘာလို့ဆုံးလုပ်ခဲ့တာလဲ။ဒါပြောချင်တာက
ခမဲတော်နဲ့ကျွန်တော်တို့မိသားစုဖွင့်နိုင်ခြင်းတနည်းအားဖြင့်မြတ်မောက်တော်မှာတိုးဝင်ချီးကပ်နိုင်ခြင်းသည်ခမဲတော်ရဲ့မေတ္တာအားဖြင့်လှုပ်ဆောင်တဲ့လှုပ်ဆောင်ချက်ကနေပြစင်ကျွန်တော်တို့ကမြတ်မောက်တော်ကိုမဖြစ်ထားလို့လဲရရှိထားလို့ဒီကျွန်တော်ကောင်းတည်တတ်ထားတယ်ခမဲတော်ဤမေတ္တာတော်ကြောင့်ရရှိထားသောအရာခမဲတော်ရဲ့မေတ္တာတော်ရဲ့တသက်ရပါလေတားတော်ကိုစွန့်လေတားတော်ကိုစွန့်သောကြောင့်ဒီနေ့ဒီခမဲတော်ကတားရဲ့အများကြီးမဖြစ်နေတယ်တားရမကုန်နိုင်သေးဘူးကြနည်းစင်တဲ့အမြဘုရားသခင်နိုင်ငံတော်ထဲမှာသားအသက်တွေပေါက်လာပေါက်ွားနေပြီလားပေါက်ွားနေပါဘူးနောက်ဆုံးတော့သားဘောငင်းဖြစ်ပြီးတာလေခြေဆောင်ချင်းအခုထိကိုဘုရားသားတွေမဖြစ်နေလဲခမဲတော်ကတစ်ချိန်ပဲဆွန့်နေတော့မျိုးစစ်တစ်ခါပဲစိုက်တယ်ဒီနေ့ထိမဖြစ်နေရှိသိနေရတယ်ဟာလေလုယာအာမင်ဒါကျွန်တော်ဒီနေ့ပြောချင်ပါလေမျက်မှောက်တော်ကိုတန်ဖိုးထားပါဘာလို့လဲဆိုရင်မျက်မှောက်တော်ဆိုရဲသားပါတော်စိုက်ခွင့်နဲ့အဖေနဲ့စကားပြောခွင့်အဖေစီမှာကျွန်တော်လိုအပ်ချက်ကိုတင်ပြတောင်းလျှောက်ခွင့်ဆိုတော့မျက်မှောက်တော်မှာမိသားစုဖွဲ့ရတဲ့အခွင့်အရေးဟာခမဲတော်မေတ္တာတော်ရဲ့လုံဆောင်ချက်ကြောင့်ရထားတဲ့အရာဖြစ်ပါတယ်။ဒါကြောင့်ကျွန်တော်စုမတောင်းဖြစ်တဲ့အချိန်တိုင်းဖခင်နဲ့စကားမပြောတဲ့မပြောဖြစ်တဲ့အချိန်တိုင်းဖခင်မျက်မှောက်တော်မှာအသက်ရှင်သွားလာတဲ့အမှုရာမရှိတဲ့အချိန်တိုင်းမှာဖခင်မေတ္တာကိုငါတန်ဖိုးမထားတာပါလားဆိုတာဘာလို့လဲ။တတိယဘုရား။ဒါကြောင့်မျက်မှောက်တော်မှာစုတောင်းရတဲ့အခွင့်အရေးမျက်မှောက်တော်မှာတိုးရှုံဝင်ရောက်ရတဲ့အခွင့်အရေးအားလုံးဟာသားတော်ကိုခမဲတော်ကမေတ္တာဘလဘွားနဲ့စွန့်ခဲ့တဲ့စွန့်လို့မှုကြောင့်ဖြစ်ပါတယ်။ဒါကြောင့်ဖယားရှင်ကယေနီမြုံနယ်သားရဲ့ယေနီမြုံနယ်ကိုကျွန်တော်တန်ဖိုးထားရအောင်။ကျွန်တော်တို့ဆုတောင်းခွင့်ရဖို့ကျွန်တော်တို့ကျမ်းစာဖတ်ခွင့်ရဖို့ပဲခမဲတော်ကအကျိုးတော်ဆုထားတာ။ဒါကြောင့်ကျမ်းစာတစ်လုံးချင်းစီဖတ်တိုင်းဆုတစ်လုံးချင်းစီတောင်းတိုင်းဒီအခွင့်အရေးရပါဖြစ်တယ်။နေနေလုံးတော့ခွင့်ပေးဖို့ပါဆိုပေးဆက်ထားတဲ့အရာများတယ်။ကျွန်တော်ဗာနဲ့တူလဲဆိုရင်ဥမာကျွန်တော်ပြောမယ်ဟိုတယ်တစ်ခုမှာကျွန်တော်သွားတည်တယ်ဗျာတည်တဲ့အခါမှာတရက်အိတ်ခဒေါ်လာ100လောက်သတ်မှတ်မယ်ဆိုပါစို့အဲ့ဒါကိုကျွန်တော်မလုပ်ဘူးလေဒီဟိုတယ်မှာတစ်စက္ကန့်နေရင်ဘယ်လောက်တန်လဲတစ်မိနစ်နေရင်ဘယ်လောက်တန်လဲအဲ့ဒါတစ်နာရီနေဘယ်လောက်တန်လဲဆိုကျွန်တော်တို့ကအခါခါကြိုက်ရင်စီးပွားအတွက်တွက်ပြီးတော့မှမဖြစ်လေအပြင်မတော်နဲ့ပြင်မတော်နဲ့အပြင်သွားရင်လာလို့ရှုံးနေဟိုတယ်မှာနေရတာဒီမှာမလုပ်မယ်ဒါပတ်စံလေးကြီးနေရတာကျွန်တော်ခါကြိုက်မလုပ်မယ်အရင်တံမိုးနောက်ဆုံးထွက်ပါတော့လို့ပြောတဲ့အချိန်မရောက်မချင်းဘာမလုပ်ချင်းပဲမလုပ်နဲ့ဆက်ဆံနေပြီလားပြရတဲ့အဖိုးခါကြောက်ပြီအဖိုးခါကြောက်ကျွန်တော်တို့ကနေရတာမလုပ်နဲ့အဲ့ဒီကဟိုတယ်ကရေတောက်ရတယ်ရန်တံမိုးရှိတယ်ဟိုတယ်ကထွေးတဲ့ကော်ဖီတောက်ရတယ်ရန်တံမိုးတို့တန်အောင်စားရအောင်တန်အောင်တောက်ရအောင်တချို့ရှိတယ်နော်အဲ့လိုဟိုလိုကစီးပွားတွက်တွက်တာတန်အောင်လောကတော့လောကမှာကျွန်တော်ပြရတဲ့အဖိုးခါနဲ့တန်အောင်ကျွန်တော်ကမလုပ်နဲ့တွက်တယ်တွက်တယ်သူတို့ပြတဲ့မြဝင်ဆောင်အားလုံးမလုပ်နဲ့ဒီကောင်ရှိပဲတာတော့တာကျွန်တော်ပြောနေတာဒါကမှကျွန်တော်ဘက်ကပေးရတဲ့အဖိုးခါနဲ့တန်အောင်ကျွန်တော်တို့ကပြန်ပြီးတော့တုတ်ပြန်တယ်ဒီနေ့ဖယားသခင်ပေးရတဲ့အဖိုးခါနဲ့တန်အောင်ဖယားသခင်စိတ်ကြိုက်ကြကျွန်တော်ဘာလို့ပြေးဖို့လဲတုတ်ပြန်ပြေးဖို့ဖယားသခင်ပေးတဲ့အဖိုးခါများများတယ်ပါအဲ့ဒါကျွန်တော်တို့ကစံစာဖတ်ရမယ်ဆိုတဲ့အခါတိုင်းမှာတားတော့ကိုကားနိုင်တယ်မှာခမဲတော်ဆွလုပ်ခဲ့တဲ့အရာပြန်တည်ရပါဒီလိုဆွလုပ်မှုကြီးရှိလို့ငါဘာလို့လဲကျမ်းစာဖတ်နိုင်တာဒီလိုဆွလုံမှုကြီးရှိလို့ငါဆုတောင်းနိုင်တာဒီလိုဆွလုံမှုကြီးရှိလို့ငါဘုရားကိုကိုးကွယ်နိုင်တာဒီလိုဆွလုံမှုကြီးရှိလို့ဘုရားမျက်မှောက်တော်မှာငါဘာလို့လဲငြိမ်းဆွာအတောက်ကျွန်တော်ပြောမျက်မှောက်တော်ကိုတန်ဖိုးထားရအောင်ဘာလို့လဲမျက်မှောက်တော်ထဲမှာကျွန်တော်တို့နေခွင့်ရဖို့ပဲဘုရားဘက်ကပေးထားတဲ့တန်ဖိုးတားတော်ရဲ့တန်ဖိုးကိုမိတ်ဆွေဖြတ်နိုင်ရင်မျက်မှောက်တော်ရဲ့တန်ဖိုးကိုဖြတ်နိုင်ပါဗျာတားတော်ရဲ့တန်ဖိုးကိုကျွန်တော်တို့ဖြတ်လို့မရတဲ့အတွက်ကြောင့်ဘာလို့လဲခမဲတော်ရဲ့တန်ဖိုးဖြတ်လို့မရတဲ့တားကိုရလို့ကျွန်တော်တို့ကမျက်မှောက်တော်ဝင်ရတာဖြစ်တဲ့ကြောင့်မျက်မှောက်တော်ဝင်ရတဲ့တန်ဖိုးကလည်းဖြတ်လို့မရဘူးလားတန်ဖိုးအနာဂတ်ထိုက်တဲ့မျက်မှောက်တော်ဒါကြောင့်ဆုမတောင်းခြင်းတိုင်းဖယားမျက်မှောက်တော်မှာကျွန်တော်တို့မတိုးဝင်မချိကပ်ခြင်းတိုင်းခမဲတော်ရဲ့ဆွလုံးမှုကိုပြန်လဲအတိရစေခြင်းနဲ့မျက်မှောက်တော်ရဲ့တန်ဖိုးကိုသိခြင်းအဖြစ်မျက်မှောက်တော်ကိုတန်ဖိုးချဖို့ကျွန်တော်ပထမဆုံးတစ်ချက်အနေနဲ့ကျွန်တော်တိုက်ပြောခြင်းပါတယ်ဒုတိယအချက်ကျွန်တော်ကြည့်ရအောင်ဒုတိယကောင်းစဉ်ကိုတော့ကျွန်တော်မလို့ဆက်ပြချင်လဲဆိုရင်တားတော်ဤအသွေးတော်မြတ်ကြောင့်ရရှိထားသောအရာတားတော်ဤအသွေးတော်မြတ်ကြောင့်ရရှိထားသောအရာအဲ့ဒါလေးကျွန်တော်ပြီးချင်းပါတယ်တပိတ18 19ကြည်ရတယ်လို့
ဒါမှဆိုရင်ကျန်းစာဖတ်ကြည့်ရအောင်ဒီစင်ဘာသာတည်းလည်းတော့အရှိန်ကြီးတဲ့ဒီလိုရှိမှရှိလို့အဖတ်ကြည့်တယ်ဟုတ်တယ်ပစ္စည်းတော့တော့ဥစ္စာနဲ့တင်းနေရတော့မှမဟုတ်ဘူးအဲဒါအချင်းများမရှိအမြင့်အချင်းချင်းပြည့်စုံတော့ဒုက္ခနဲ့ပြည့်စုံတော့ဖြစ်ကျော်အေးအသေးတော့မင်းနဲ့ရတော့မှဒီမှာကတော့ဟုတ်ပြီအသွေးတော်ကိုကျန်းစာကသုံးဆွဲတဲ့အခါမှာဘာထည့်ထားလဲသွေးတော်မြတ်သွေးတော်မြတ်အသွေးတော်မြတ်ဆိုတဲ့သဘောကအသွေးတော်သည်တန်ဖိုးအနာကပါဖြစ်တယ်တန်ဖိုးအနာကဖြစ်တယ်အနာကဆိုတာကတန်ဖိုးဖြတ်လို့ဒါပေမဲ့ရင်တော့ကြားဘူးလေမြောက်ပီတံဗရမယဗရမယတစ်လုံးရဲ့တန်ဖိုးကအတိုင်းပြည်တစ်ပြည်နဲ့ညီမချင်းထိုးလို့ရအခုလေခရစ်တော်ရဲ့အသွေးတော်ရဲ့တန်ဖိုးကဘာဖြစ်လဲ။မြန်မာစကားမှာမြတ်ဆိုတာအဓိပ္ပာယ်တော်တော်တားတယ်ဗျာ။အင်္ဂလိပ်မှာတော့ precious အဲ့ဒါကတန်ဖိုးအနာကထိုက်တာ။တန်ဖိုးဖြတ်မယ်ဆိုရင်ဘယ်သူမှတန်ဖိုးဖြတ်လို့မရဘူးဗျာ။တုံညာနေဖြတ်မယ်ဆိုအဲ့တုံညာတွေကဘာဖြစ်လဲ။မဆုံးသောတုံညာတွေ။ခရစ်တော်ကားတိုင်းပေါ်မှာသွန်လာလိုက်တဲ့တနည်းအားဖြင့်ခရစ်တော်ရဲ့အသက်ဆုံးခြင်းဆိုတာအသွေးသွန်းခြင်းကိုပြောတာ။ခရစ်တော်ရဲ့အသက်ဆုံးအသွေးသွန်းခြင်းကြောင့်ကျွန်တော်တို့ကဘယ်ကိုရောက်တာလဲ။မြတ်မောက်တော်ကိုခမဲတော်ကတားတော်ကိုစွန့်ယုံနဲ့ကျွန်တော်မြတ်မောက်တော်ရောက်အောင်မှာမဟုတ်ဘူး။တားတော်ကလည်းမစွန့်ဘူးလို့ဒီလေ။သူ့အသက်ကိုမလုပ်နဲ့။ကျန်စွန့်နဲ့အသွေးသွန်းနဲ့။အဲ့ဒါကြောင့်ကျမ်းစာကပြောထားတယ်။ခရစ်တော်အသွေးသွန်းတဲ့အတွက်ကြောင့်ကျွန်တော်တို့ကဘာဖြစ်လဲဆိုလို့ရှိရင်ကျမ်းစာလေးကျွန်တော်ပြင်မယ်။မာသဲ29:51ကျမ်းစာမှာပြောလေခရစ်တော်ကားနိုင်မှာအသက်ဆုံးတဲ့အခါမှာတဲ့။တန်ရှင်းရာဌာနနဲ့အသက်ရှင်ဆုံးဌာနကြားမှာရှိတဲ့ကလကဘာဖြစ်လဲ။အသက်ဆုံးကနေအသက်ဆုံးတယ်။ကျွန်တော်စဉ်းစားတယ်။လူဖြဲတယ်ဆိုရင်အောက်ကနေအပေါ်ပဲပြဲမှာ။ဘာကလကမြင်တာလဲ။ဖျားဖြဲတဲ့အတွက်ကြောင့်ကောင်းရင်ကဖြဲလိုက်တဲ့အတွက်ကြောင့်ဘုရားပြဲလေ။ဘောနေရမှာ။ဖျားရှင်နာမှာဘုန်းကြီးပါဖြစ်။အာမင်။ပြောချင်တာပါလေ။ဒီလိုရှိတယ်တဲတော့ရဲ့တန်ရှင်းရာဌာနနဲ့အတန်ရှင်းဆုံးဌာနကိုတားထားတဲ့ကလကထဲမှာရစ်ပရိတ်မင်းကြီးကတရိစ္ဆာန်အသွေးနဲ့တစ်နှစ်မှာတစ်ခါပဲဖြစ်တယ်ဝင်လို့ရတယ်တစ်နှစ်မှာဆော့ဆော့ပတ်တစ်ခါပဲအချိန်ပဲလူတိုင်းဝင်လို့မရဘူးအင်းတွေက6သိန်းရှိရင်6သိန်းထဲမှာလက်ရွေးစင်တစ်ယောက်ပဲအချိန်ဆုံးတစ်ယောက်ဘာသာရေးကောင်းဆောင်သူဝင်လို့ရတဲ့အချိန်ကလည်းတစ်နှစ်လုံးမှာတည့်ရက်ပဲကျေးဇူးတော်ကာလမှာဒီကလကကြီးကိုဘုရားသခင်ကပြဲလိုက်တဲ့ရည်ပဲချက်ကမှဖြစ်တယ်။ယုံကြည်သူတိုင်းဒီကိုယ်တိုင်ရစ်ပရိတ်လုပ်ပြီးကလကထဲဝင်လို့ရတယ်။ဒီချိန်တိုင်းမှာယုံကြည်သူတယောက်ကျူးလွန်တဲ့အဖြစ်ပြေဖို့အတွက်အဘယ်ပြီးတော့သင်အောင်ဆရာရဲ့အရှိမှာမှာကျွန်တော်အဖြစ်ဝင်ခံဆရာကိုယ်တိုင်ရဲ့ပြမာချင်းကိုယ်တိုင်ရဲ့အားနေချင်းကိုဘုရားသခင်ရှေ့မှာမလုပ်လို့ရတယ်။ဝင်ခံတော့ဒါကြီးမာတဲ့ကျေးဇူးတော်ဆိုတော့ကျွန်တော်ပြချင်တယ်။ဒါဆိုကြည့်ရပါခရစ်တော်ကားတိုင်းမှာအသေးခံအသေးသွင်းခြင်းအားဖြင့်ဘာဖြစ်သွားဆိုရင်ကလကခွဲတယ်ကလကခွဲပြီးအဖက်နစ်ဆက်တော့ဖပေးပါအင်းတို့ဒီအထမ်းရွေးရရှိတော်လဲဘုရားရှင်အသေးတော့အားဖြင့်အရင်တော့ကအစ်စ်သားဘုရားမှာဖျားခဲ့ဝေးနေတယ်ဖျားနာကိုရှိကြလို့တော့တဲတော်နဲ့ပြောလို့တဲတော်ရဲ့အပြင်ဘက်မှာနေရတဲ့အစ်စ်တန်းကျွန်တော်တို့ကဓမ္မမျိုးသားတွေယူတာမဟုတ်ဘူးဒါပေမဲ့ခရစ်တော်ကားတိုင်းမှာသုံးလုံးနဲ့အသွေးတော်ကြောင့်ဘိမှန်တော်ကလကကွဲချင်းတဲ့အတူအသွေးတော်ကိုအမိပြုပြီးကျွန်တော်ဖျားနာအောင်ဖြစ်တယ်ကလကကွဲတဲ့အတွက်ကြောင့်အသက်ရှင်ဆုံးဌာနတွေဘာလို့လုပ်ရလဲနောက်ရေကျက်30 90အနည်းဆုံးရောက်ပြီးဆက်ပတ်ပြီးပါအဲ့ဒါလည်းတကယ်ကိုအသေးတော်ကိုအမိပြုပြီးအစီအတာရှိလို့ရတော့အမိပြုပြီးအစီအတာရှိဝင်ရအသွေးတော်ကိုအမိပြုပြီးအစီအတာမရှိတော့ဘာပဲဖြစ်လာလဲအသွေးတော်အားဖြင့်အနည်းဆုံးရောက်တယ်လို့ဘယ်လိုလုပ်ဝင်လို့ရလဲအစီအတာရှိ
စီတာမရှိကလကခွဲနေတာဟုတ်တယ်ကလကခွဲနေတာစီတာမရှိလို့ပြောတဲ့အခါမှာဒီနေရာကကျွန်တော်ဘယ်လိုဖော်ပြချင်လဲဆိုရင်ဒါကခရစ်တော်နိုင်ရှိတဲ့ကျွန်တော်တို့ရဲ့ရက်တီချက်မိတ်ဆွေနဲ့ကျွန်တော်ဆုတောင်းတောင်းမတောင်းတောင်းယေရှုကတိုင်းမှာသွန်းတဲ့အသွေးတော်ကြောင့်ဖခင်အနည်းကိုပါဖြစ်နေတယ်ကျွန်တော်ရောက်နေဒါပေမဲ့နေ့စဉ်အသက်တာမှာအခြေအနေမှာဘာလို့မလုပ်လဲအစီတာအတာမရှိဘာလို့မလုပ်လဲဝင်ရဖို့လို့တယ်ကျွန်တော်ပြောချင်တာဒီအရာကယုံကြည်ယုံနဲ့ရခံစားရတဲ့ကောင်းကြီးဖြစ်တယ်ဒါကတော့လက်တွေ့လုပ်မှာဖြစ်လဲဒါကတော့ကျွန်တော်ဘယ်လိုပေါ်ပြမလဲဆိုဒီမှာဒီအရာနယ်နိမိတ်တစ်ခုဆိုပါစို့အနည်းတို့ရောက်ပြီဆိုတဲ့ခါမှာယုံကြည်သူကဒီအစိတ်ကိုအားလုံးရောက်ပြီကြာခရစ်တော်ကားတဲ့ပုံမှာသွန်းတဲ့အသွေးကိုယုံတာနဲ့ဒါပေမဲ့ဂျေဇုပြင်တော်ရင်းကိုတော့ကျွန်တော်တို့ဘက်ကလူလူလာလာတွုံးဝင် level 1ကတော့အားလုံးအတူတူပဲ level 2ကတော့ကိုယ်တိုင်စုတောင်းဖို့လိုတယ်ကိုယ်တိုင်ဘာလို့မလဲလက်မှတ်တော်မှာတွုံးဝင်ဒါကြောင့်အနည်းတို့ရောက်တာတော့ဘောကဲသသိရှင်သသိလုံးအတူတူဒါပေမဲ့အစီတာမရှိလက်မှတ်တော်ဝင်တာကျွန်တော်တောင်းကြောက်ကြည့်မှာမဟုတ်ဘူးဝင်နေလို့ရှိမဲ့ဝင်နေလို့ရှိဒီစီပုံမှန်ဝင်တဲ့လူရှိမယ်တစ်နှစ်မှတစ်ခါတော့ဝင်တဲ့လူရှိမယ်အမေတို့ပေါ့ဒီမှာတော့အတူတူပဲအလုပ်အတူတူနဲ့အလိုလိုပဲဒီမှာတော့ပွဲရတာဒီပုံမှန်မူတည်ပြီးတော့ဖခင်ရဲ့တိတာထင်ရှားခြင်းနဲ့ဖြစ်သွားနိုင်တယ်ဒါကအကျိမ့်ဝတ်သောမျက်မှောက်တော့ဒါကတော့တိတာထင်ရှားသောမျက်မှောက်တော့ကျိမ့်ဝတ်တဲ့မျက်မှောက်တော့ပဲဖြစ်ဖြစ်တိတာထင်ရှားတဲ့မျက်မှောက်တော့ပဲဖြစ်ဖြစ်တားတော်ရဲ့အသွေးသွန်းလို့ကျွန်တော်ဒီခွင့်ရပါဖြစ်တာလေအနည်းဆုံးရောက်တာလေအသွေးတော်ချောက်အစီအတာမရှိဝင်ရောက်ခွင့်ရတာလည်းမဖြစ်လဲသူရောကြောင့်ကဲဒီမှာကြည့်ရအောင်သူကြောင့်မလို့စီတနာချင်းတာကိုလကောင်ဘယ်တော့မဆချင်းကျေးဇူးလို့ခင်ဗျာဖရားကြီးအကြောင်းရဲ့တော့စိတ်နဲ့ကျေးဇူးပြုရတော့တို့ချင်ပဲကြောက်ပါရဲ့ရင်တော့စိတ်နဲ့တို့ဝင်ချီကတ်ချင်းဒါကလည်းပြောလို့ဆိုရင်အခြေအနေဒါတော့ကျွန်တော်ကိုပြပြီးထင်တာကအနည်းတို့လည်းရောက်ပြီးအစီအတာမရှိဝင်ခွင့်လည်းရပြီးဒီအခွင့်အရေးတွေကိုတုံးပြီးတော့ကျွန်တော်တို့ကမှဖြစ်တယ်တနာချင်းကြီးလာနေတော်တော်ပဲမဆချင်းကျေးဇူးတွေကိုမျှော်လင့်ပြီးဖရာကြီးရဲ့မျက်မှောက်တော်ကဲကိုမဖြစ်တယ်ရဲရင်တဲ့စိတ်နဲ့မဖြစ်တယ်ဆရာရှင်ကတော့လက်ခံတယ်ငါဘာမှကြောက်လို့ဆရာမလိုဘူးတန်လျာရေကင်းကင်းနဲ့ဘုရားမြတ်တော်ဘာလို့မလုပ်လဲ။ဘာဆိုရင်ဓမ္မအောင်မှာရှိတဲ့ဂျူးတွေကဒီခံစားချက်မရှိဘူးဗျာ။သူတို့ကဂျိဘရိုင်းရဲ့မျက်နှာဘာလို့မရတာလဲ။ကြည့်ဂျိဘရိုင်းရဲ့အရေးအကဲကိုကြည့်တာ။ဂျိဘရိုင်းဘုရားသခင်မြတ်တော်ကအပြစ်ဖြေတာအောင်ရင်မအောင်ရင်ဂျိဘရိုင်းကဲတော်တွေကဒီမထွက်မလာမချင်းဘုရားသခင်ကဂျိဘရိုင်းသွန်လောင်းလိုက်တဲ့ပရိစ္ဆာန်အသွေးကိုလက်ခံလားမခံလားဆိုတဲ့တိတာထင်ရှားတဲ့အဖြေမရမချင်းသူတို့ခင်ဗျာဘုရားသခင်ရဲ့မြတ်တော်ကိုဘာလို့မရဘူး။ဘုံမလို့ဗျာ။ဒါပေမဲ့ကျေးဇူးတော်ကာလမှာတော့မဖြစ်ပါဘူးလေ။ကာလကလည်းကွဲသွားပြီ။အသေးတော်အသေးအနည်းတို့လည်းရောက်ပြီ။အစီတာမရှိဝင်ရောက်ခွင့်လည်းရပြီဖြစ်တဲ့အတွက်ကြောင့်ရဲသောစိတ်နဲ့မလုပ်လို့လေ။ကျွန်တော်ကြီးကဘူး။အရာဖရားရဲ့မျက်မှောက်တော်တန်ဖိုးထားတဲ့သူဟာဘာဖြစ်လဲဆိုရင်အသေးတော်မျက်ရဲ့တန်ဖိုးကိုဘာဖြစ်ထားတဲ့လူလဲ။နားလည်ထားတဲ့လူတစ်ယောက်ဖြစ်ပါလေ။ကဲတန်တော်ကြားကနေတစ်ချက်ကျွန်တော်ပေးမယ်။တစ်ပေနဲ့ဒီနဲ့ငါဘုလို့စေထားရဲ့ဘုရားခင်ရွေးချယ်တော်မူသောအသက်ကြောင့်ရဲ့တည်ဟူသောသူတစ်ခါဘုလို့ကြည်ရောက်ရဲ့အသက်ကြောင့်ရခဲ့သောအစင်စင်တက်တက်ဒီဆောင်ရဲ့ရှိနေသည်ဓမ္မကကြည်ကြာ၏ယေရှုခရစ်အဖေဘုရားခင်ရွေးချယ်တော်မူရာဓမ္မကြီးကိုဘုဆိုရသောသင်ရှိသောယေဘုရင်ကိုလည်းကြည်ကြာ၏ဖြစ်တယ် priesthood of all believers
ရှင်ကြည်သူတိုင်းဟာယစ်ဘရာဟိဖြစ်တယ်ဆိုတဲ့အရာဖြစ်တယ်။ဒါကျွန်တော်မြင့်ချင်းရဲ့ခိုင်ချက်။နောက်ဒီဒီကတော့ two ordinances of the church အဘိနောရဲ့မင်္ဂလာနှစ်ပါး။အဲရတော့ဘလို့ခေါ်မလဲ individual soul liberty ဒါတော့ same church membership ဒီဒီကတော့ two officers S ကတော့ separation of church and state အဘိနောနဲ့နိုင်ငံတော်ဆိုတာလည်းသူချပြရတယ်။ဘာသာရေးနဲ့ဝင်ရရမရောရဘူးဆိုတာ။ဒါကကျွန်တော်မြင့်ချင်းရဲ့အခိုင်အချက်ပေါ့ဒါကြောင့်နှစ်ချင်းတို့ရဲ့ခံယူချက်မှာဖီကဘာပြောလဲဆိုရင်ယုံကြည်သူတိုင်းရဲ့ဘာဖြစ်ချင်လဲရေပေါ်ရတယ်ရှင်ဒါကျွန်တော်တို့ပရိုတက်စတန်ခံယူချက်ရှိတဲ့အသင်းတော်တွေမှာပဲယုံကြည်တဲ့နေရာတော့တချို့ကတော့တယုံဆရာမှာပဲဘာရှိလို့တမန်ရေပေါ်ဟိအဲကြောင့်ကိုပြစ်မှန်ကတယုံဆရာစီမှာတလားတစ်ချိန်ကဝန်ခံတယုံဆရာကဘုရားသခင်ရှိမှာအပြစ်ဖြေပေးမှာပဲယုံကြည်သူကဘာဖြစ်လဲအပြစ်ပြေတာဒါဓမ္မဟောင်းကာလအဖြစ်ဆိုနှံ့နေဓမ္မသစ်ကာလမှာသားတော့အသွေးတော့သွန်းထားတဲ့အတွက်ကြောင့်ဒီလိုလုပ်ဆရာဒါကြောင့်ဓမ္မသစ်မှာမျက်နှာပေါ်ကိုသွားဖို့အတွက်အစိတာမရှိတော့ဘူးဗျာအစိတာမရှိတဲ့အတွက်ကြောင့်ရဲရဲသောစိတ်နဲ့ဘာလို့လို့လဲဘုရားရှင်တို့မချိတတ်ဘူးဒါကြောင့်မျက်နှာပေါ်ကိုတန်ဖိုးထားတဲ့ခရိယံတယောက်မျက်နှာပေါ်ရဲ့တန်ဖိုးကိုနားမယ်တဲ့ခရိယံတယောက်ကအမြဲတမ်းဖျားသခင်စီမှာတို့မချိတတ်ဘူးဘာရှိနေလဲရဲရဲနဲ့စိတ်ရှိတယ်ဆိုတော့ကျွန်တော်ပြောပြချင်တယ်ဒါပြောမယ်မျက်မှောက်တော်ဟာတန်ဖိုးရှိတယ်။ဘာလို့လဲဆိုရင်ဖခင်မြစ်တာတော်ကြောင့်ရရှိထားတဲ့အရာသားတော်ပေးထားတယ်။မျက်မှောက်တော်ဟာတန်ဖိုးအမတမကြီးမားတယ်။သားတော်ကတိုင်မှာသုံးလောင်းတဲ့အသွေးတော်မြတ်ကြောင့်ခံစားရရှိတယ်ဘာဖြစ်လဲ။အခွင့်အထူးအခွင့်တောင်းတစ်ခုဖြစ်တယ်။ကဲတတိယနဲ့နောက်ဆုံးကျွန်တော်ကြည့်အောင်မျက်မှောက်တော်နဲ့ပတ်သက်ပြီးကျွန်တော်ပြောပြချင်ပါတယ်။ကြည့်ကျမ်းစာလေးကတော့တစ်ခေါ်ငန်းငါအပြေးပါအကျိုးကိုခံစီရှင်းလားငါတို့ကိုပြစ်စင်တော်သူကဘုရားသခင်ကိုဒီသူဘုရားသခင်ကိုဝိညာဉ်တော်ကြီးဟူသောစာရုပ်ကိုငါတို့အားပေးရပါစေဝိညာဉ်တော်ဤအာမခံပေးခြင်းအဖြစ်ဝိညာဉ်တော်ဤအာမခံပေးခြင်းပေးခြင်းကြောင့်ရရှိသားတော်ဘုရားဟုတ်ပြီနှစ်ကောင်းလားငါဘာသာကလို့ဆိုပါမယ်စေးရန်စေးရန်အင်္ဂလိပ်မှာတော့ deposit လို့သုံးထားတယ်နော် support ကျွန်တော်ရန်ကုန်မှာဆိုရင်ပုဂ္ဂလိကဆေးရုံတွေမှာလူနာတယောက်ကိုသွားသိရင် deposit အရင်လုပ်ခိုင်းတယ်တော့ဆယ်သိန်းလို့ဆယ်သိန်း15သိန်းလို့15သိန်းဆေးကူတာဘယ်တော့ပုံမလဲတော့မသိသေးဘူးဒေါ်လာ10တော့ဘာလို့လဲသူတို့ရဲ့ကောင်တာမှာလူနာရှင်တိုကင်နံပါတ်ပေးထားတာတိုကင်နံပါတ်ဘယ်တော့လူနာရှင်ပတ်စံလာတွင်းပါအဲ့ဒါတွင်းပြီးပါပဲအခန်းတာဝန်နေရာချတာလို့ဘာလို့ပုံချတဲ့ဟာတွေလာတယ်ကြာအဲ့ဒီ deposit ကလည်းအများအားဖြစ်နေတယ်နိုင်ရတဲ့အနှရောနေတာတော့သူတို့တတ်မှတ်ထားတဲ့ level ရောက်လာပြီဆိုကိုယ်ကိုပြန်ခေါ်ပြီညမင်းတို့ deposit ပတ်စံကနှစ်သိန်းချော်ချော်ပဲကျန်တော့တယ်မဟုတ်လဲဒါဆိုရင်လူနာတယောက်ရဲ့စေဝါကုသမှုခံရခြင်းဟာဘယ်ပုံမူကြီးလဲစပေါ်လောကမှာရှိတဲ့ deposit ကရုတ်ရော့လာတယ်ညဒါပေမဲ့ကျေးဇူးတော်ကာလအခုလိုနှစ်တစ်ထောင်ညAD 30ကနေဖျားစပြီးကျွန်တော်တို့ကိုဝင်းကြီးတော်အပြည့် deposit ချထားတဲ့အရာကအခုဘယ်လောက်ရှိပြီလဲ6000AD 30ကနေ AD 2016ထိဒီ deposit ကမလျှော့ဘူးဗျခါလဲတွင်းကြမလို့ဘူးခြေဆောင်ချင်းကနောက်ထပ်အနှစ်တရာထိမလာရင်ဒီ deposit ကဘာဖြစ်နေလဲရှိတယ်ဘယ်တော့တုံးတော့ဘာဖြစ်ရောက်တော့ရောက်တော့အားမကြောက်ဘူးဗျာဒါနဲ့အဲ့ဒီဟာလေးရှိလို့ကျွန်တော်တို့ကမျက်မှောက်တော်ကိုမလုပ်ရဘူးတိုးတယ်တရှင်တော်ဝင်ကြီးတော်သာဆရာအနေနဲ့ကျွန်တော်တို့အထဲမှာမကျင်းဝတ်ဘူးဆိုရင်ခရိယန်တယောက်ဟာကျင်းဝတ်သောမျက်မှောက်တော်ကိုမခံစားရဘူးဆိုရင်ခရိယန်တယောက်ဟာတိသာထင်ရှားတဲ့မျက်မှောက်တော်ထဲမှာအသက်ရှင်ချက်တန်ခွင့်မရှိဘူးဆိုတော့ကျွန်တော်ပြောပြချင်တယ်ဒါဆိုကျွန်တော်ကြည့်ရအောင်အားစာလေးကိုကျွန်တော်ပေးချင်ပါတယ်နှစ်ကောအခန်းကြီး73အပိုက်ငယ်14ကြည့်ရအောင်ဒါခပ်ပြီးပါဘုရားတို့လကဘုရားတစ်ခေတ်ဆောင်ရယ်လောကတန်ရှင်းသားဝင်တော့ဧည့်သည်ခရရလောကဆေလို့အကောင်းဆုံးဖြစ်ပြီဟုတ်ပြီအဲ့ဒါပါလေအသေးတော့
ရဲ့ဝိပုကိုကိုယ်ချင်းအပြီးမှာသိက္ခာဓမ္မဆရာတွေကဘာလို့လဲ meditation ဘာလို့လဲကောင်းကြီးပြီကောင်းကြီးပြီးတဲ့အခါမှာရွတ်ဆိုတဲ့ meditation formula လို့ပြောရင်မှန်ပါပါဘူးနှစ်ချင်းခံတဲ့အခါမှာရွတ်တဲ့ဟာနဲ့ကောင်းကြီးပြီးတဲ့အခါမှာရွတ်တဲ့ဟာမတူဘူးတော့နှစ်ချင်းပြီးတဲ့အချိန်မှာဘယ်လိုလာလဲသမဲတော့သားတော့တတ်ချက်ပေါ့ဘူးကောင်းကြီးပြီးတဲ့အခါမှာသားတော့အရင်လာတယ်ဗျာသားတော့ယေရှုခရစ်ကြီးယေရှုတော့ခမဲတော့ဘုရားသခင်မြစ်တာတော့ဝိညာဉ်တော်ဘုရားရှင်ရဲ့မိတ္တာဟာတော့အဲ့လိုလာတချို့ကဘတ်ဒီဇန်ဖော်မြူလာကြီးနဲ့ဘနီဒီရှင်းပေးနေတယ်ဗျာဆလာတော့ခက်တိတိပဲနောက်တစ်ချို့ကလည်းအလုံးလေးအခွန်လေးတွေထည့်တယ်တော့အဲ့ကျွန်တော်ချင်းနဲ့အထက်နိုင်လည်းထည့်ပါဒါပေမဲ့ကျွန်တော်လည်းအဲ့ procedure တော့မပြောင်းဖို့တော့လိုတယ်ဗျာဘာလို့လဲဆိုရင်ပထမပါလာတယ်ဒါတော့ဖတ်ပြီးလားလေးလားသခင်ယေရှုခရစ်ကြီးခဏလေးခဏလေးသခင်ယေရှုခရစ်တော်ယေရှုခရစ်ယေရှုခရစ်ကြီးကျေးဇူးတော်ဟုတ်ပြီနောက်တစ်ခုဘုရားသခင်ဤမြတ်တော်ဘုရားသခင်ဤမြတ်တော်တန်ရှင်းသောဝိညာဉ်တော်ဤမိတ္တာရောတန်ရှင်းသောဝိညာဉ်တော်ဤမိတ္တာရောတော့ပါတယ်မလားမိတ္တာရောတန်ရှင်းသောဝိညာဉ်တော်ဤမိတ္တာရောတော့အဲ့တော့လည်းလေ့ရှင်းချင်ကျွန်တော်တို့ကိုအာမခံပေးထားတဲ့ဒီပုစစ်လုပ်ထားတဲ့ဝိညာဉ်တော်နဲ့ပတ်သက်ကြောင့်လည်းပြောချင်တယ်။သားတော်မြတ်သခင်ယေရှုခရစ်ရဲ့ယေရှုတော်ဟာဘယ်လိုအနေထားရှိလဲဆိုရင်လူသားအလုံးအတွက်မယုံကြည်သူပေါ်ယုံကြည်သူပေါ်ခမဲတော်ရဲ့မေတ္တာတော်လူသားအလုံးအတွက်တန်ရှင်သောဝိညာဉ်ရဲ့မေတ္တာတော်ကြောင့်ယုံကြည်သူများသာဘောင်းကလေးပဲအဲ့ဒါထူးခြားချက်ပါကျေးဇူးတော်တန်ပေါင်း9000လဲဆိုင်တယ်မေတ္တာတော်တန်ပေါင်း9000လဲဆိုင်တယ်ဝိမိတ္တာဟာကြွားတော့အဲ့ဒီကျေးဇူးတော်နဲ့မေတ္တာကိုယုံကြည်ခြင်းနဲ့တုံ့ပြန်ထားတဲ့အာမင်ထူးခြားတဲ့ဘောင်းကဲများအတွက်တည်တဲ့ဘုရားသခင်ပြင်ဆင်ထားတယ်ပါခင်ဗျာအခွင့်အရေးဒါကြောင့်ဒီမိတ္တာရတော့ရှိတဲ့တကြောင်ဝိညာဉ်နဲ့မလုပ်ဘူးလို့လေအဲ့လိုပြောကျွန်တော်ကိုကိုကိုဟိုဘယ်လိုခေါ်မလဲတချို့ကလည်းကျွန်တော်တို့မြင်လိုက်မယ်ဟာတမန်ကျမ်းစာပေါ်မှာအခြေခံယုံကြည်တယ်ဆိုရင်ကျွန်တော်တို့ဒီ၃ပါးကိုဓာတ်တူပဲကျွန်တော်သတ်မှတ်တယ်ကြာတချို့ပြောတဲ့အတိုင်းကျွန်တော်ကြားတယ်ဘာပြောဆိုရင်ဆိုရတဲ့ခြေရည်မှာဝင်းကြီးတော်ကိုအရာအနေပင်လုံးအားကြီးတယ်။ခမဲတော်ကသားတော်ကိုကိုးကွယ်ပဲဝင်းကြီးတော်ကိုးကွယ်လေသလားမသိဘူး။ဒါပေမဲ့ဘာပဲကိုးကွယ်ကိုးကွယ်ခမဲတော်ကိုပဲကိုးကွယ်ကိုးကွယ်သားတော်ကိုပဲကိုးကွယ်ကိုးကွယ်ဝင်းကြီးတော်ကိုပဲကိုးကွယ်ကိုးကွယ်ခမဲတော်သားတော်တန်ရှင်သောဝင်းကြီးတော်၃ပါးတစ်လုံးပါတော့ခင်ဗျားကတော့ကျွန်တော်ပေါ်မှာဘာသဘောထားမှမပြောင်းဘူးပြ။တို့အချင်းချင်းကြားထဲမှာမနာလိုဝင်တမှုတွေပါဖြစ်လဲ။ရှိပါသေးတယ်။ခမဲတော်ကြီးသားတော်နဲ့ဝင်းကြီးတော်အများအားချီတော့တယ်။သားတော်ကြီးခမဲတော်နဲ့ဝင်းကြီးတော်ချီတော့တယ်။ဝင်းကြီးတော်ကြီးခမဲတော်နဲ့သားတော်ကဘာလုပ်လဲ။သူကတော့လူရှိတာဆိုတော့မိတ္တာကလို့ပြောလိုက်တော့ကြောင့်တန်ရှင်သောဝိညာဉ်တော်ကိုကျွန်တော်တို့ကအချို့ယုံကြည်တယ်လို့တကူမြတာမတတ်မှတ်ပဲနဲ့ပုံကိုတယောက်နေလဲမလို့လို့လဲတန်ရှင်သောဝိညာဉ်တော်ကပုံကိုဖြစ်တယ်ဆိုရင်အဲ့ဒီပုံကိုနဲ့ကျွန်တော်တို့ကမိတ္တာကဒါကြောင့်တန်ရှင်သောဝိညာဉ်တော်နဲ့မိတ္တာကဖွဲ့ခြင်းဟာမျက်မှောက်တော်ထဲမှာသွားလာတာလို့နေရတယ်ဒါကြောင့်အားလုံးကျွန်တော်တိုက်တွန်းချင်တယ်တချို့ကဝိညာဉ်တော်တို့ပြောလိုက်ရင်မြန်မာနိုင်ငံခရစ်ယာန်တွေကကြီးကောင်းကိုစားတုပ်လိုက်လို့ဖြစ်တယ်အရှမ်းရတယ်ဗျာကျွန်တော်တို့ဒီသားရေးသွားတဲ့ခါမှာဝင်းကြီးတော်ဆိုတဲ့စကားလုံးကိုနှစ်ခါသုံးခါတော့ထပ်တယ်လေအတွက်တို့ကလက်လက်နေဟာဝင်းကြီးတော်ခိုင်းရပေါင်နေနဲ့တွေ့တယ်အဲ့ဒါမဟုတ်ဘူးတော့တချို့ကဝင်းကြီးတော်ဒီပုံကိုဖြစ်တော့ကြောင့်သူနဲ့ကျွန်တော်တို့စကားမလုပ်လို့လေကျွန်တော်တို့အများကြီးပြောတယ်မနေ့အဲ့ရခိုင်း Good morning Holy Spirit မင်္ဂလာပါတချို့ကဝင်းကြီးတော်ညနေ Good night ပြောရမယ်သူဒီပုံကိုဖြစ်တယ်ဝိညာဉ်တော်ကကျွန်တော်ဆုတောင်းချင်မလို့ဘူးเนาะယေရှုနာမတွေပါလို့လူလူစကားပြောသလိုပါဖြစ်ပြောပြောပါမယ်ကျွန်တော်ဘလို့အလေးထားလို့လဲဆိုရင်ကျွန်တော်ရဲ့ပတ်ဝန်းကျင်အနေအထားပြောင်းလဲတိုင်းပြောင်းလဲတိုင်းမှာတန်ရှင်သောဝိညာဉ်နဲ့ကျွန်တော်စကားပြောတယ်ဥမာကျွန်တော်အိမ်ကနေလမ်းပေါ်ထွက်မယ်ဝိညာဉ်တော်ဒီနေ့ကျွန်တော်ခီးစင်ပြုဖို့ရှိတယ်
အိမ်ကနေလမ်းပေါ်ကြီးကျွန်တော်လည်းဒီပါတော့ရောက်ကျေးဇူးတင်တယ်။ကဲလမ်းပေါ်နဲ့ကားပေါ်ရောက်တယ်ကျွန်တော်ရဲ့ atmosphere ပြောင်းလဲသွားတယ်။နောက်တစ်ခါဝင်ကြည့်တော့ကားပေါ်ကြီးပို့ဆောင်တော့ကျေးဇူးတင်တယ်။ကားပေါ်နဲ့ကုန်တိုက်ကိုရောက်တယ်။ကုန်တိုက်ထဲမှာလည်းကိုတော့ကျွန်တော်နဲ့တူပါရှိတဲ့အတွက်တရားဟောမယ်ဆိုလည်းတန်ရှင်တော်ဝင်ကြည့်တော့ကျွန်တော်ရဲ့ senior pastor အနေနဲ့ကျွန်တော်နဘေးမှာရက်ပြီးကျွန်တော်ကိုအသုံးပြုပြီးတရားဟောမှာဖြစ်တော့ကြောက်ပါဖြစ်လဲ။ကျွန်တော်စကားပြောရမယ်ဗျာ။ကျန်တာဖိုင်လည်းမပြောနဲ့။တန်ရှင်တော်ဝင်ကြည့်တော့ဒီစကားလုံးရဲ့အားလုံးကကိုတော့ရေးထားတာ။ကိုတော့ရဲ့တုံတင်ပဲ့ပြင်းချင်းနဲ့ကိုရောကိုတိုင်းကစမ်းစာကိုမဖတ်ပြဘူးဆိုရင်ကျွန်တော်ဘလောက်ဖတ်ဖတ်ဘာမှတလုံးမအခုကြီးတော့ကျွန်တော်မဆပါဘူးကြီးတော့ကျွန်တော်နှုတ်ကပ်တယ်လည်းစကားကျွန်တော်တန်ရှင်းမလို့စကားပြောရအောင်သူဒီကျင်းဝတ်ထားပြီးသားပုံပုံဖြစ်တော့တာသူ့ကိုတော့ကြွလာလို့ဖတ်တယ်လဲတော့ဖြစ်ကုန်ဆရာတော့မလို့ဒါပေမဲ့သူ့ရဲ့ကျင်းဝတ်ချင်းကိုတော့သူနဲ့မိတ္တာကဖွဲ့ချင်းစကားပြောချင်းကျွန်တော်တို့ကအမြဲတမ်းဘာလို့လဲပြန်ပြီးတင့်လို့ရင်စမ်းတင့်နေရမယ်ဗျအမြဲတမ်းဟိုဓမ္မပညာ theology အရဓမ္မပညာကြောင့်အရဝိညာဉ်တော်ကျင့်ွက်တယ်လို့ခံယူထားတာကြီးပဲပုံနဲ့အဲ့ဒီဝိညာဉ်တော်ကျင့်ွက်ခြင်းကိုနေ့စဉ်အသက်တာကျွန်တော်တို့ရဲ့အပြောဆိုအနေထိုင်အားဖြင့်အများထက်ပါဖြစ်ဖို့လိုတယ်အတိမတ်ပြုနေတယ်ဒါတော့တာရှင်တော်ဝိညာဉ်ရဲ့စကားပြောပါအဲ့လိုပြောကျွန်တော်အတာရှင်တော်ဝိညာဉ်တော်နဲ့ပတ်သက်ပြီးအစွန်းရောက်တဲ့ပုံစံမျိုးကျွန်တော်ပြောချင်တာပုံနဲ့ဝိညာဉ်တော်နဲ့စကားပြောခြင်းမိတ္တာဖွဲ့ခြင်းဆိုတာခရိယန်တယောက်ရဲ့တန်တန်ဖြစ်ယူဖြစ်စဉ်များပါဖြစ်သေးတယ် hyper မဟုတ်ဘူးတော့ကျွန်တော်တို့ကတော့စကားပြောပါ။အဲဆိုတက်ရှင်တော်ဝင်နေစကားပြောချင်းကတနည်းအားဖြင့်မျက်မှောက်တော်မှာမလုပ်နေရတယ်။လို့တက်ရှင်ရ။အဲကြောင့်ဘာသာရေးအဆောက်အဦဖြစ်တဲ့ဖခင်เจ้าရောက်မှဖခင်နဲ့စကားပြောလို့ရတာပေါ့။ကျွန်တော်ဒီထိုင်တဲ့ဒီနေအိမ်။ဘာသာရေးသမားရေးအရင်သတ်မှတ်ချက်ဆိုလူနေအိမ်ဟာဟလာဘယ်လိုခေါ်မလဲ။တမန်နေရာဖြစ်တဲ့အတွက်ကြောင့်ဖခင်เจ้าနဲ့ရှင်လိုက်ရင်ဘာမှမဟုတ်ဘူးပြောမယ်။ကျွန်တော်အနေနဲ့ဘယ်လိုခံလဲဆိုရင်ဖယားကြောင်းတဲ့လူနေအိမ်ဟာဘောင်းကင်ခရိယန်တရားအတွက်တော့လူတတ်မဲ့ချက်ရတော့စိုင်းပုတ်တွေနေရာတွေကွာပြီးမဲ့ဖယားတတ်မဲ့ချက်မှာတော့ဘာပဲလဲအတူတူပဲတူတူပဲမိတ်ဆွေစားတော့ဆိုင်တွေရောက်နေရင်လည်း restaurant တွေရောက်နေရင်လည်းဒါဖယားမျက်မှောက်တော့မလုပ်ရဘူးမိတ်ဆွေခံစားလို့ရတယ်ဖယားမျက်မှောက်တော့ကနေရာဒေသပေါ်မှာမူတည်ပြီးအတိုးလျှော့ရှိတာပေါ့တော့ဒါကြောင့်ကျွန်တော်ခံစားချက်ကပါပဲဖြစ်နေရတယ်ဖယားကြောင်းမှာဆိုကျွန်တော်ကပုံပြီးစုတောင်းမှာပုံဖြေရတယ်လို့ထင်တယ်အိမ်မှာဆိုလို့ထင်တယ်အိမ်သားလေးတို့ကိုဆိုးသွားတယ်။ဒါကြောင့်ဘုရားမျက်မှောက်တော်ကနေရာလေးမှာရှိတယ်ပေါ့။ဒါကြောင့်နေရာဒေသမျိုးမှာဘုရားလည်းမလုပ်ရတဲ့။သတ္တရှင်တော်ဝိညာဉ်တော်ရဲ့ကျွန်တော်တို့ကိုစယံတတ်ထားတာ။အာမခံပေးထားတာ။ဇဘောပေးထားတဲ့ဟာကြီးကဘာမှဖြစ်နိုင်ဘူး။မပြောနဲ့။ဟုတ်တယ်။ public ဈေးကဇဘောတည်ထားတာကနိုင်ရင်အမြလုံပါပါသွားပြီပဲ။တတ်ရှင်တော်ဝိညာဉ်ရဲ့ဇဘောကတော့နှစ်ထောင်ကြာပြီပဲ။တပြားသားမှမဖြစ်နိုင်ဘူး။မပြော။ပြန်ချစ်မှာကျွန်တော်တို့ဆိုင်ကနေရွှေဆွဲကျိုးဝယ်မယ်ဗျာငွေလိုလိုပြန်ရောင်းရင်ရော့တာရှိရကကိုသုံးသားတဲ့အခါမှာပုတ်တိုက်တဲ့ဘုံမဒီပါဖြစ်လာတယ်လေးချင်သူရဲ့အပြက်လေးချင်ရော့သွားတယ်ဒါဝင်းကြီးတော်ရဲ့ဆိုင်ရန်ကမရော့ဘူးဗျာဘယ်တော့မှမိစေဝင်းကြီးတော်နဲ့ဘလောက်ပဲမိတ္တာရဖွဲ့ဖွဲ့ဖယားမျက်နှာမမျက်နှာတော်မှာဘလောက်ပဲအသက်ရှင်သွားလာသွားလာတန်ရှင်သောဝင်းကြီးတော်ရဲ့ပေးအပ်ထားတဲ့မျက်နှာတော်ရဲ့တကူတနည်းအားဖြင့်မျက်နှာတော်ရဲ့တန်ဖိုးကရော့လျော့ခြင်းရှိအကြောင်းဆန္ဒဆရာအဲ့တော့နားလေပြောပါပြောတယ်တိုင်းတော်တိုင်းတရားတော်တည့်ရည်မဖြစ်လဲ။အကြောင်းဆူတောင်းရတဲ့အခွင့်၊ကျန်းစာဖတ်ရတဲ့အခွင့်၊မိဂါရတက်ရတဲ့အခွင့်၊အသင်းတော်မှာပါဝင်တဲ့အခွင့်တွေအားလုံးကခမဲတော်ရဲ့မြစ်တာ၊တားတော်ရဲ့အသွေးတော်၊ဝိညာဉ်တော်ရဲ့ဆရာတတ်ခြင်းတော်ရတယ်ဆိုတာသိပြီးတော့မှတန်ဖိုးထားသွားလာဖို့ကျွန်တော်တိုက်တွန်းပေးခြင်းနဲ့ကျန်းစာထဲမှာဖယားမျက်မှောက်တော်နဲ့ပတ်သက်ပြီးတော့မှပြောထားတဲ့ရှင်ပေတုရဲ့ပြောကြားချက်လေးကိုကျွန်တော်ဖော်ပြပေးခြင်းပါလေ။ရှင်မတဲ့ပြည့်ဝင်ကျန်းခန်းကြီးဆက်ခွန်မသေးစခွန်ကျွန်တော်ဘလော့ကော်ပြပေးခြင်းလဲဆိုရင်အပိုင်ငယ်တစ်ကနေပြီးတော့မှအပိုင်ငယ်လေးမသေးစခွန်တစ်ကနေလေးဆောရတော်တော်ရေရှိပြီးခေတ္တရာကိုရာကိုညီတော်မှာတို့ကိုခွင့်ပေးမြင်မှဆောတော်တော်ကိုစိတ်ခွေရရဲ့လို့ဆောတော်တော်မူပြီးသူတို့ရှိတဲ့သူချတော်စေရမယ်ယေရှုခရစ်ပြည့်ပြီးမြင်တော်တည်နေကဲလို့ထွန်းတော်ရဲ့ဘုလိုတည်နေကဲလို့ပြည့်ရှိဘောရှိတဲ့အင်းရပြည့်ချင်းရှာလေးကိုရောတဲ့သူစားရတဲ့ရှိတိုင်းထုတ်ကားလေးလူကသခင်ရဲ့ရတဲ့နေပဲကောင်းပါ၏ကိုရောကိုတဲ့သာမောရှိတဲ့ဆောင်ကြီးရဲ့ဘုရားစံတဲ့ဘောကအလိုရရှိတဲ့တို့တို့စောတော်ကရှာပြီးတို့ရောစင်ပြန်ထောင်းလဲတော့ဘုရားရည်မတ်သက်ခုမှာမြင်းလာစွာသောတံပေါ်မှာအရှင်ရှိပါတယ်တက်ကြွတယ်တမန်တော်၁၂ပါးထဲမှာ
သူလက်ရွေးစင်ကသုံးပါရှိတာပေတွေ့တာကုတ်ယောဟန်စောင်းပိုင်းလိုဆွဲမယ်ဆိုရင်ဘယ်လိုဆွဲရမလဲဆိုရင်ဘယ်လိုရှိလဲဆနေရပြီးရင်ကိုရပြီးလို့ရှိရင်sorry သုံးရပြီးလို့ရှိရင်တရပေါ့အားလုံးဆနေရရှိတယ်စတဲ့အဖေမှာနှစ်အုပ်စုပြေးသွားတယ်ကိုရအုပ်စုနဲ့သုံးရအုပ်စုသုံးရအုပ်စုထဲမှာယောဟန်ကယေရှုချစ်တော်မူသောတပည့်တော်ဆိုရင်ခွင့်မှာပါဖြစ်တယ်တရားမှာဒါယောဟန်ကတော့ခရစ်တော်ရဲ့နှလုံးသားနဲ့အဓိကဆုံးလို့ပြောရတယ်မမဘူးမိဂါကဖွဲ့ခြင်းနဲ့မှာသူ့ရဲ့မိဂါကဖွဲ့ခြင်းမှာဖြစ်တယ်အဓိကဆုံးဆိုတော့တနေ့မှာညနာဆောင်သောတန်တော်ကိုအရှင်ယေရှုကသူ့သုံးရကိုခေါ်သွားတယ်အဲ့ဒီအချိန်ကမကြာခင်ခရစ်တော်ကလည်းမှာဖြစ်တော့လေဆက်တော့အမဘုရားလေမောရှိနဲ့မောရှိဒီဣသရေလမျိုးတွေကိုအဲဂုတ်ကနေအေဇိုဒတ်ထုတ်ဆောင်နေတယ်အေလိယာဒီဣသရေလမျိုးတွေကိုယုတ်ထုစီလူကိုးကွယ်တဲ့နေရာကနေအေဇိုဒတ်ထုတ်ဆောင်နေတယ်အခုခရစ်တော်ကတော့ကျွန်တော်တို့အပြစ်ငရဲကနေထုတ်ဆောင်နေတယ်သူတို့ရဲ့လွတ်ဆောင်ချက်၃ခုတူတဲ့အတွက်ကြောင့်ခရစ်တော်ချက်အရင်ဆုံးပြီးရွေးနှုတ်ခြင်းမှုကိုပြုခဲ့တဲ့ပုဂ္ဂိုလ်ရောများတစ်ယောက်ကခရစ်တော်ပါဖြစ်တယ်နောက်ပြီးတော့ပြောမယ်ဆိုရင်ဒါအားပေးတယ်ဗျာခရစ်တော်ကလည်းတက်တော်ပါသူတို့ရဲ့အတွေ့အကြုံတွေခရစ်တော်ကခလေတဲ့အနေအထားတွေ့ရတယ်။ဆိုတော့ပြောချင်တာကမောရှေနဲ့အေလိယမောရှေကတော့ဘာကိုပုံဆောင်လဲဆိုရင်သေလက်နဲ့ဘုံတော်ဝင်စားတော်သူ။အေလိယကတော့ရှင်လက်နဲ့ဘုံတော်ဝင်စားတဲ့သူတွေကိုကုစားပြုတယ်။ဆိုတော့သူတို့နဲ့မိသားစုဖွဲ့တဲ့အခါမှာဘုရင်အဲ့တမက်တုံးရပါသွားတာ။အရှင်ယေရှုကသေတုရေယာကုပ်ရေယောဟန်ရေဒါကတော့အေလိယပါဒါကတော့မောရှေပါလို့မိတ်ဆက်ပေးစားဘူးနော်။မျက်မှောက်တော်တွေရောက်တဲ့အခါမှာအော်တိုနော်။အဲ့လိုလိုဖြစ်နေတယ်ကျွန်တော်တို့ချီဆောင်ချင်းမှာကောင်းငင်နိုင်ငံရောက်ရင်အာနိုင်အေဝါတာတကယ်လို့အာနိုင်အေဝါတာကျွန်တော်ဘောငယ်ဖြစ်တယ်လို့ယုံကြည်တယ်။ဘာဆိုရင်သရိဆိုင်ရဲ့အသွေးနဲ့ဆုံးနေတဲ့ဝိလုံကိုဘုရားကသူ့ကိုမလုပ်ဘူးလေ။ဝိပေးတာ။ဒါဖြတ်မှချင်းဝိလုံကိုသူ့ဝိတ္တာကိုကြည့်ချင်းအဖြစ်။နောက်သူ့သားလေးကိုလည်းသူ့ရစ်ပူဇော်ပေးတာကိုကြည့်ချင်းအဖြစ်ကျွန်တော်ယုံတာတော့အာနိုင်အေဝါကိုကောင်းငင်ရအောင်ကျွန်တော်မြင်ရတယ်။ဒါပေမဲ့ဘယ်သူမှမိတ်မဆက်ပေးဘဲနဲ့ကောင်းငင်ပရဝင်ထဲရောက်တာလည်းကျွန်တော်ကဖြစ်နေမှာ။အာဒံအေဝါတီတူတီမောသေပေါ်လို့အားလုံးမဖြစ်လဲ။အဘုံတိမဆောနာရေဘယ်လဲဆောနာရောနာရောဟာအဝလဲတရားဟောတဲ့ကမှာအိကတိသုံးချက်ကနေစတင်တဲ့ဥတုခုလို့အားလုံးဘာဖြစ်လဲကျွန်တော်မေ့ချင်ရပါအဲဒါပြောတယ်ကောင်းငင်နိုင်ငံရောက်ရင်အရင်ဆုံးမြင်ချင်တဲ့လူကဥတုခုပဲဒီငယ်လေးတနေ့တော့အလုတ်စင်းပြီးတော့ကျမ်းစာသင်တာလာတက်တာကသူကပေတုကလည်းဖြစ်ချင်တော့ sorry ပေါ်လူကလည်းဒီမျိုးကိုအကြာကြီးနေမှာတစ်ခေါက်ရောက်တော့တညလုံးမိုးလေးပေါက်သွားလို့လေဟုတ်တယ်ဘယ်မှာပြောင်းဟောတာဥတုခုခမရလေကားရင်းလေးမှာထိုင်နေတဲ့လူကအောက်ကျနေတာပေါ့ဒါမဲ့ရှင်ဘောလုံးကသူ့ကိုဆူတောင်းပြီပါလေအကြောင်တရားဟောဆရာတပည့်ဝိုင်းစပြရပါပြောစီရေကျေးဇူးတော်ကာလဖရာကြောင့်မှခမရအိမ်မငိုက်နေတဲ့ဘာလို့လဲဆိုခမရကိုတေးချင်းကထားမြောက်လုပ်ပြီးမဲ့တမန်တော်တရားမှာအကြောင်သူတို့တော့ရပါဖြစ်လေမြေမောက်တော်ရင်းရောက်တဲ့အခါမှာပေတုပစက်ကမှထွက်လာอีจะไหนเจ้าแม่หมอกတော်ရှိတဲ့နေရာဘယ်လိုနေရာလဲနေဖယ်ပေါ့เจ้าแม่หมอกတော်ရှိတော်မိသားစုแม่หมอกတော်ချင်ရှားတော်အသင်းတော်ဟာရောက်လာတဲ့သူတွေဘာဖြစ်လဲမောင်ကြီးမပြန်နိုင်ဟဲ့ဟဲ့ဟာမေကြီးမပြန်နိုင်ဖြစ်လိမ့်မယ်တော့ဒါရဏနဲ့ဘာဖြစ်လိမ့်လဲဖယားရဲ့တကူတော်ကသူတို့ဘာဖြစ်နေမှာဆွတ်ဆောင်နေမှာအသင်းတော်လေးကတေးတယ်လူတွေအထင်ကြီးလောက်တဲ့အစဉ်အပြေတွေဘာမှမရှိဘူးဒါပေမဲ့ဒီထဲမှာအရန်အရသာရှိတဲ့အရာတစ်ခုခုတော့မဖြစ်နေလေရှိနေတယ်အဲ့ဒါကလူကိုတန်လိုက်တာတန်လုံးတန်မွားတွေကိုဆွဲလို့မဖြစ်နေရဘူးဆွဲဆွဲကျွန်တော်အများကြီးနေဘူးတဲ့အချို့အတင်းတော်လေးတွေကသေးပါတယ်ဒါပေမဲ့ရောက်လာတဲ့လူကစက်သိန်းမွေးချင်းချလို့မတက်ဖယားမျက်တော့မဖြစ်လေတော့ဆိုကျွန်တော်97မှာကျွန်တော်အခုတောင်ဝင်နေမိခင်တန်းတော့မှာပါတဲ့ခါမှာကျွန်တော်ဖြာနဲ့ထိုင်ရတာတော့ဖြာနဲ့ထိုင်ရတာတန်းတင်ပါပဲထိုင်ရတာပြောင်းလို့ဆရာတရားအရှိကြီးခွင့်ကျွန်တော်ခြေတော့ဒီပါကြီးကျင်နိုင်တယ်ဗျဒါပေမဲ့တယောက်ဆရာဟာလေလုယာအောင်ဓာတ်လိုက်တယ်လို့ဖြစ်တယ်ဗျာအဟောဆရာတော့ဟိုဘလို့ခေါ်မလဲနောက်ကမတော့ဘလို့တကူရှိလဲဆိုတော့ကျွန်တော်ပြောချင်ပါပါရှိတယ်ဟိုကျင်ဆက်တဲ့တို့တယ်တော့ကျွန်တော်အာဘလို့ခေါ်မလဲဒီခံစားချက်ပိုင်းကိုဦးစားပေးတဲ့တယောက်ဆရာတယောက်တော့မဟုတ်ပြီပဲအဲ့ဒါခံတော့ခံစားချက်မှာလားတို့ကြည့်ရအောင်နောက်ကျမ်းစာကိုဆရာလေးကပလင်ပေါ်ကနေအနဲ့အတိတ်ပဲဖွင့်တဲ့အခါမှာတရှိသောဝိညာဉ်တော်ကအဲ့ဒါကိုနားလည်စေတဲ့အခါမှာအယံကိုအရသာရှိနေတော့တမန်ကျမ်းစာနဲ့နည်းနည်းမှုပေါ့။ဟောကျမ်းစာကဗမာစကားနဲ့ပြောတာမှန်ပေမဲ့ဗမာစာ
နားထောင်တတ်တဲ့လူတွေထိုင်နားထောင်လာမှပြင်မယ်ဝင်ကြီးတော်ရဲ့ဂျာဝင်ပြီးတော့မှအလင်းပေးဖွင့်ပြခြင်းမရှိဘူးဆိုရင်ကျွန်တော်တို့ကအကန့်နဲ့တော့အကန့်နဲ့ကျွန်တော်တော့မှတန်းဆင်းတဲ့အချိန်မှာဂျန်ကုန်းမှာစာအုပ်တော့နာမည်ကြီးတယ်အာဂျင်တီးနားနိုင်ငံကတင်းအုပ်စရာအော်တစ်ရေးထားတဲ့နှလုံးသားမှအမှုကျေးဇူးတော့မှတန်းမှာလာရောက်မှကျွန်တော်ဝယ်တယ်ကံပက်လက်သွားတဲ့ခီးမှာကျွန်တော်တလန်းလုံးဖတ်တယ်နားမလည်ဘူးတော့အမှုစားကျွန်တော်မူတော်ဆောင်ဖတ်ဖြစ်နေပြီနော်အဲ့ဒါလည်းကျွန်တော်နောက်ပိုင်းတော့ဖတ်တော့ဖတ်တယ်ဗျာကျွန်တော်နိုင်ငံကြီးမှာဘာမှမခံစားရအောင်2007မှာသမတင်နန်းအကျူပေါ့မယမ်းမှာတင်လို့ရှိတယ်လို့ဆရာဦးလက်တက်ကကျွန်တော်ပြောတဲ့အခါမှာကျွန်တော်တပည့်တော်စာအုပ်ကိုပြန်လေ့လာအဲ့ဒီအချိန်မှာလွန်ခဲ့တဲ့10နှစ်လောက်ကဖတ်ထားတဲ့နှလုံးသားမှာငူကြီးကစာအုပ်ကိုပြန်ဖတ်တဲ့အခါမှာအရာရပါရှိတယ်တော့အရာရပါရှိတယ်အဲ့ဒါကြောင့်ကျွန်တော်ခါကြရင်အိုးကျွန်တော်တို့ဝန်ကြီးအွေနဲ့လည်းဆိုင်တယ်တာရှင်သောဝန်ကြီးတော်ရဲ့ဖွင့်ပြချက်နဲ့လည်းပါဖြစ်တယ်ကျွန်တော်အတွက်ခွန်အားရတဲ့စာအုပ်တော့မိစေဖွင့်တယ်မိစေခွန်အားရချင်မှရတယ်ဗျာဒါကျွန်တော်ထင်တယ်ဖရားရဲ့အလုပ်ဖြစ်တာအဲကြောင့်ကျွန်တော်မြင်လာတော့အမျက်မောက်တော်ကကျွန်တော်သွားလာမယ်ဆိုတော့ကျွန်တော်တဖြည်းဖြည်းချင်းပါဖြစ်နိုင်တယ်နည်းနည်းတော့တမန်ပြောင်းကျွန်တော်နားလေသဘောပေါက်တဲ့အဖြစ်ရတဲ့ပြန်ပေးလိုက်တယ်ဒါကြောင့်ပေတုတော်မှာစဉ်းစားလိုက်ပေတုကလည်းကတော့မိမရှိတယ်ဗျာသူ့မှာရောက်ခမရှိတယ်လို့ပြောတော့မိမရှိတယ်မိသားစုရှိတဲ့ပေတုတော်မှာတောင်ပေါ်မှာတော်အောင်မှာကြံရပြီးသားစုကိုမေ့ပြပြီးဗမာမဲနေချင်တော့လားကိုရောပိုတေတဲ့ဆောင်မောရှိပိုတေတဲ့ဆောင်အေရီယာပိုတေတဲ့ဆောင်တစ်ဖက်ကနေကြည့်နော်အဲ့ဒီဟာကတမာတရားတဝက်ပါလေစကားအီရန်နိုင်မျိုးွယ်ကောင်းပါကြီးဆိုတာတမာတရားစစ်စစ်ပြဿနာပါလေဆိုရင်မောရှိအေရီယာနဲ့အရှင်ရှိကိုညီမချင်းထိုးလိုက်တာခရစ်တော်က preeminence လို့ခေါ်တဲ့ပြန်ဆန်ရှားဖရာသူ့နိုင်မမီဖရာသူ့နိုင်မမီတဲ့ဖရာကိုပိုပုတ်ကိုတရားနဲ့ညီမချင်းထိုးချင်ရပြီးပေတုရဲ့တမာတရားသိရှိခြင်းကတကယ်ပဲပါလေတောက်ပါပဲဖြစ်သွားတယ်ပရမပိုင်းကရကောက်မှာအီရနိုင်လေးပဲကောင်းပါ ਈ ဒါတော့အမှတ်ကြည့်ပဲနောက်ပိုင်းကအမှတ်ဖြေလျှော့ဖို့ဖြစ်သွားတယ်ဘာလို့လဲဒါကျွန်တော်ကခရစ်တော်ကိုကဘာမှာရှိတဲ့ပုဂ္ဂိုလ်တွေဂန္ဓုမထားပြီးဖို့အဲတော့ပေါ်ပြတဲ့အရာအဓိကကတော့ပေတုဒီမျက်မှောက်တော်ထဲရောက်သွားတဲ့အတွက်ကြောင့်မိသားစုကိုဘာဖြစ်သွားလဲဒါနောက်နေ့လည်းပြောပါမယ်မျက်မှောက်တော်နဲ့အကျဉ်းထုတ်ဆိုတာမျက်မှောက်တော်ဟာအရာရာကိုဘာဖြစ်စေလဲမေ့ပြောက်စီတယ်ဗျာရုပ်ဆွာဆုံးမိတ်ဆွေကိုကိုမိတ်ဆွေတော်မှာဖြစ်သွားတယ်မိတ်သွားမိတ်သွားညမတို့လာတဲ့ခါမှာကိုယ့်ရဲ့ပူပေမှုတွေတောကားတွေဝေဒနာတွေရပါပါတွေအဆုံးကိုဘဒူမန်းတော်မှာဖြစ်တယ်မတိလားဖြစ်သွားဖို့ကောင်းတယ်ညမတို့ကအာမင်တခါကျွန်တော်တို့ကညမတို့ထဲရောက်ပါတယ်ပြောပြီးမယ်အိမ်တော့ဘောတော့ခတ်ခဲ့ရလားအင်ဂျလာလေးတွန်းလိုက်တာနဲ့ပွင့်သွားသလိုများထပ်ပွင့်မလားအဲ့ဒါကကျွန်တော်တို့ကဘာလို့လဲရန်ကုန်မှာဆိုရင်ရှိတယ်လေဘုရားကျောင်းကအဲ့ကြတက်တာဘာလို့ဆိုရင်တခိုးခိုးမှာကျောင်းလို့စိတ်တချူကိုကျောက်တာတခိုးတွေကလည်းဘုရားကျောင်းတက်တဲ့နေ့ဆိုမိမကျောင်းကနေတချူလေးနဲ့အဝိစားတွေကိုလင်လင်ပြီးတော့လာဆွဲတာတံခါးတွေအားလုံးကကျမ်းနေမှာကြားတယ်အစိုးရအင်းကြီးတွေတကယ်မှမကြားဘူးဒါပေမဲ့ကျွန်တော်ချင်းလည်းမျက်မှောက်တော်တွေရောက်ပြီဆိုရင်ဘာလည်းမရဘူးဟုတ်တယ်အလုပ်နဲ့ပတ်သက်ပြီးချိန်ချတော့မျက်မှောက်တော်တွေမှာရှိနေတဲ့အချိန်မှာကျွန်တော်တို့ကဖျားဖို့ပဲရာနှုန်းကြီးအာရုံစူးစိုက်ရမှာဗျကျန်တဲ့အာရုံအားလုံးကအချင်းကြီးပြာဒါကကျွန်တော်ဖျားသောက်တော့မှထိုင်နေပြီမဲ့နိုင်ကြည့်တယ်ပြန်မဲ့အခြေအနေကိုကျွန်တော်တွက်ချက်တယ်ပြီးတော့ကျွန်တော်စားမဲ့ဒီမင်းကြီးကိုစိတ်ကူးရင်လည်းကျွန်တော်စိတ်ကဒီမှာသာထိုင်နေပြီတော့ဖြစ်နေတယ်ကဘာဆရာမလုံတဲ့ဆုတောင်းတာကျွန်တော်ရသဘောကြတယ်ကျန်းစာသင်တန်းလုပ်တဲ့အခါမှာစိတ်လုံးကဘာပတ်ခြင်းလားအားဒါကျွန်တော်အမှုတော်ဆောင်တဲ့တက်တန်းအတွင်းမှာအဲ့လိုဆုတောင်းတာအဲ့တမျိုးပဲကြားအဲ့တယောက်ပဲကြားမှုတယ်ကကြားမှုတယ်မလားစိတ်လုံးကဘာပတ်ခြင်းလားပါတို့ငယ်တော့ကျွန်တော်ဟုတ်တယ်လူခန္ဓာကိုယ်ရဲ့ခန္ဓာစိတ်ကဘာဖြစ်လဲဘာပတ်လဲမြမတော်တဲ့တကယ်ရောက်ရင်ခန္ဓာကဘာပတ်ဖို့တော့အချိန်ရှိကိုယ့်ကိုယ်ကိုမေ့သွားကြည့်လေရက်တထောင်နဲ့တည့်ရက်လေဒါမြမတော်မှနေတဲ့တဏှာကြီးကကျွန်တော်ဆက်တခြားနေရာကဘာဖြစ်လဲအချိန်ဘယ်လိုကိုလို့ကိုသွားမှမသိဘူးအချိန်ကိုကအဲ့လိုမျိုးဖြစ်ရအရာပါရှိလို့လို့အဲ့တော့မိတ်ဆွေက9မိနစ်လောက်ဆုတောင်းလာတော့မှအရက်ခက်ခဲတယ်ဆိုတော့အဲ့ဒါ connection မမိလို့ပဲ connection မိသွားရင်3နာရီ4နာရီ the break ကဆုတောင်းလာတော့ဖြစ်နေတယ်ကျောင်းဆောင်မသိဘူးအခါကျွန်တော်ဆုတောင်းလဲအစိတ်ကမှအကြာကြီးထင်တယ်နာရီကြည့်လိုက်တော့နာရီလက်တံကနောက်မှတစ်ပဲရွေ့သေးတယ်ဆုတောင်းတဲ့အချက်တွေကပုံတော့တော့ရှိနေတယ်အဲ့ဒါတတိထားပါအဲ့တော့ကျွန်တော်လေးကိုချုပ်ပြောမယ်ဆိုရင်တန်ဖိုးတိတဲ့သူဟာတန်ဖိုးထားတတ်တယ်ကအဲ့ဒီမြတ်မောက်တော်တန်ဖိုးထားဖို့အတွက်မြတ်မောက်တော်ရဲ့တန်ဖိုးကိုကျွန်တော်သိကြရအောင်ခမဲတော်ရဲ့မေတ္တာနဲ့မေတ္တာကြောင့်ရထားတဲ့အရာဆိုသိရအောင်
သားတော်ရဲ့အလို့တော်မြတ်တွန်းတော်ချက်ပြရလိုက်ရဆိုသိရအောင်ဝိညာဉ်တော်ရဲ့သူ့ကိုယ်သူဆရာတတ်ခြင်းအာမခံထားခြင်းအပြင်သဘောပြီးခြင်းအပြင်ရထားတဲ့အရာဆိုသိပြီးတော့မှမြတ်မောက်တော်ရဲ့တန်ဖိုးကိုနားလည်ပြီးမြတ်မောက်တော်နဲ့ချန်နယ်တဲ့သူတွေဒီကိုယ်ချက်ပေါ်တော်အပြင်တိုက်တွန်းဝင်ကပေးရှင်ပါလေ။ရောက်တိုင်းတော့ဖျားရှင်ကောင်းကြီးပေးပါလေ။အာမင်။အဲ့ဒါလေးတောင်းရအောင်။အသက်ရှင်တဲ့ဗျာဒီနေ့ကိုတော့ကိုရှိတဲ့သူတွေနဲ့မြတ်မောက်တော်မှသူတွေချီးကပ်ပြီးတော့မှအသက်ရှင်တဲ့ဘုရားရဲ့ဓမ္မတရားကိုအတူတူလေးလာခံယူခဲ့ပြီးတော့ကြောင့်ဒုံကျေးဇူးတော်ပေါင်းကိုချီးမွမ်းပါလေ။အနောက်ဘက်တော့ဒီမှာထံသို့အချီးကြီးမဆင်ရငါအလိုကိုပြည့်စုံစွာပြရမယ်ဆိုရဲကိုရောရဲ့စကားတော်လာတဲ့အချိန်မှာကြားလာတဲ့မြို့ကပတ်တော်ဟာအမြင့်ပဲပင်ပောက်ပြီးအစတရားမကတဲ့ကောင်းကြီးများနဲ့အတ္တတိတိနဲ့ကြားနေရစ်ပတ်မှာဖြစ်လို့ခြေတော်ကိုချီးမွမ်းပါတယ်အလာမပို့ဆောင်တဲ့ပြားအပြန်မလဲပို့ဆောင်မှာဖြစ်တဲ့လို့ညဘက်ကြားလာတဲ့များနိုင်လေကိုရှင်ပြန်ပြောင်းဆောင်တို့လိုတစ်ခါကလည်းပို့ဆောင်ပြီးမြို့ကပတ်တော်ကမမြောက်ပြောရှင်သွားခိုင်းစီမှာဖြစ်လို့ကောင်းကြီးဆိုတော့ပေါင်းကိုချီးမွမ်းပါတယ်တမန်တရားကိုလက်ခံကျူဆိုတဲ့အသိတော်ပေါ်လိုက်လေတမန်တရားကိုလက်ခံကျူလို့ချင်းသမားတရားကိုကိုရှင်ပြဝိဟာဖို့ရန်အတိတော်တကားကိုသူ့ပေးခြင်းနဲ့ဆက်ဆံတဲ့ကောင်းကြီးများကံနဲ့တက်ရောက်စီမှာဖြစ်လို့ကျေးတော်ပေါင်းကိုချီးမွမ်းပါတယ်။ချိန်နဲ့ကြက်တော်နဲ့ဆက်ကတဲ့အခါမှာရှင်ရှိပြည့်ပြည့်တော်နာမှာလည်းချီးမွမ်းတဲ့ဆက်ကအနံ့ပါတယ်။အဖတ်ကတော့ဆက်တော်ပြရှင်။